Okay ဆိုတော့ကျွန်တော်တို့ကဒီ session အတွက်ဘာကိုသုံးမလဲဆိုလို့ရှိရင်ဒီ textbook သုံးသွားမှာဖြစ်ပါတယ်ဒီ management information system ဆိုတဲ့ဟာပေါ့နော်ခဏနော်ဒီ textbook လေးကိုသုံးသွားမှာဖြစ်ပါတယ်ဆိုတော့ဒီ textbook ကလိုချင်လို့ရှိရင်လာတောင်းလို့လည်းရတယ် channel မှာလည်းတင်ပေးဖို့ပေါ့နော်စဉ်းစားထားရပါတော့အဲ့တော့ကဒီဥစ္စာမှာဒီ chapter တွေအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေရှင်းပြမလဲဆိုတော့ complete content ကြီးမကြည့်ချင်ဘူးဟဲ့ review ကျွန်တော်တို့ဟာ1 2ပါတခါတည်းဆွေးနွေးလိုက်ပါလားကျွန်တော်တို့ flow နဲ့ကျွန်တော်တို့သွားတာဆိုတော့လေ အရင်ဆုံးစကြည့်လိုက်ပေါ့အဲ့တော့ပြီးရင်လည်းဆက်သွားကြမယ်လေကျွန်တော်တို့စပြီးပြီဆိုတော့သုံးအောင်တော့လုပ်ကြရမယ်လေစပြီးပြီဆိုသုံးအောင်တော့ကျွန်တော်တို့လုပ်ကြရမယ်တရက်ကိုနည်းနည်းစီပါဗျာဆိုတော့ကျောင်းမှာတင်တာက chapter ဘယ်လောက်တည်လဲဆိုရင်1 3 4 8 7 14 okay ဆိုတော့ကျောင်းမှာတင်တာကကြတော့ chapter 1 3 4 8 12 14ဒါတွေတင်တယ်ပေါ့နော်8 12ဒါပြီးလို့ရှိရင်14ဒါလေးတွေတင်ပါတယ်ကျောင်းမှာတင်တာတော့အဲ့ဒါတွေတင်တယ်8 12 14ဟုတ်တယ်ဆိုတော့ဒီ chapter တွေတင်တဲ့ဥစ္စာမှာဒီ chapter 2လည်းပါတယ်ပေါ့နော် chapter 2ကကြတော့ဟိုဖတ်ကြည့်တဲ့ဥစ္စာမှာသူကမဖြစ်မနေဆွေးနွေးထည့်ပြီးတော့လေ့လာတဲ့အခါထဲမှာပါတယ်အဲ့တော့ကျောင်းသင်ရိုးအရာဆိုရင်တော့ကျွန်တော်တို့အဲ့ဒီ chapter လေးတွေဆွေးနွေးကြမယ်ပြီးလို့ရှိရင်ဒီပါတယ်ပေါ့နော်ဆိုတော့ဟို chapter တစ်ခုချင်းစီကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာ information system နဲ့ global business today အဲ့ဒါလေးဒါပြီးတော့ chapter ဘယ်နှခုစာဆိုရင်1 3 6ခုပါ chapter 6ခုစာအဲ့တော့ဒီဟာကို overall ကြည့်မယ်ဆိုလို့ရှိရင် business နဲ့ IT နဲ့ကိုတွဲထားတဲ့အကြောင်းအရာတွေပေါ့ဒီ chapter 1 3 4ဆိုရင်ဘာအပိုင်းပြောလဲဆိုတော့ management နဲ့ network enterprise အကြောင်းဒီ organization တွေရဲ့ intro ပေါ့နော် intro ဘိုင်းကိုပြောထားတယ်ဒီတစ်ခုချင်းစီအောက်ပြောမယ်ဆိုလို့ရှိရင်ဒီ IT နဲ့ business ရဲ့ပထမဆုံး introduction အကြောင်းဒါပြီးလို့ရှိရင်နောက်ပိုင်းကျ strategy ဆိုတဲ့ဥစ္စာတွေပေါ့ competition တွေဘာတွေဖြစ်လာပြီဆိုရင်ဘယ်လို strategy နဲ့သွားမလဲနောက်တစ်ခုကဘာလဲဆိုရင် chapter 4မှာကဒီနောက်တစ်ခုကဘာလဲဆိုရင် chapter 4ဘက်မှာဆိုလို့ရှိရင် ethical နဲ့ social issue တွေအကြောင်းပါလာမယ်ဒီ5 6 7ကတော့ကျွန်တော်တို့ဒါ6 7ဆိုလို့ရှိရင်ဟို telecommunication network တွေအကြောင်းဒါပြီးရင်ဒီ IT infrastructure ထဲမှာပါဝင်တဲ့ component တွေ6ဆိုလို့ရှိရင်လည်း database အကြောင်းတွေဒါတွေကအားလုံးတည်ပြီးသားလို့ယူမှတ်ထားရပါတော့အဲ့တော့နောက်ဆုံးမှာပါလဲဆိုတော့ securing information system အဲ့ဒီအကြောင်းဆွေးနွေးထားတယ်ဒါပြီးရှင် part 3ဘက်မှာဆိုလို့ရှိရင်တော့ chapter 12ဒီ enhancing decision making business decision making မှာဘယ်လိုမျိုး IT ကိုသုံးလဲဆိုတာတွေပြောသွားတယ်ပေါ့နော်ဒါပြီးတော့ part 4မှာဆိုရင်ဒီတကယ်တမ်း information system စောက်တော့မယ်ဆိုလို့ရှိရင်ဒီကြားထဲကပေါ့နော်ဒါ manage ဘယ်လိုလုပ်မလဲဒီ project တွေကို MIS စောက်တဲ့ project တွေကိုဘယ်လို manage လုပ်မလဲဆိုတာတွေကိုဆွေးနွေးသားမယ်အဲ့တော့ဒီ chapter တွေဒီစာအုပ်ထဲကနေဒီ chapter 6ခုပါသွားမယ်ဒီ chapter 6ခုမှာဆိုလို့ရှိရင်ဒီ1 3 4 8 12 14အဲ့ဒါလေးရှိမှာပေါ့နော်ဆိုတော့ဒီညက intro ဘိုင်းရယ်ဒါပြီး chapter 1ရဲ့ဘာရှိမလဲဆိုရင်1.1ပါနော်1.1အဲ့ဒါကိုဆွေးနွေးသားမှာဆိုတော့ chapter 1မှာဆိုရင်ကျွန်တော်တို့ဒီ1.4မှာပါ1.4က exercise တွေပေါ့ဒီ chapter 1မှာဆိုရင် section 1.1ကနေ 1.3 အထိဆွေးနွေးသားမယ်ဒီ chapter 1ကဘာကြောင့်လဲဆိုလို့ရှိရင် global business ပေါ့အခုလက်ရှိစီးပွားရေးအနေအထားမှာဆိုရင် information system တွေကဘယ်လိုအသုံးဝင်လဲဆိုတာကိုဒီအခန်းမှာတွေ့ရမှာပေါ့နော်ဆိုတော့ပထမဆုံး session မှာဆိုရင် information system ဘယ်လို role ယူထားလဲပေါ့အဲ့တော့ဒီညပြီးအောင်ဆွေးနွေးမှာကြတော့ဒီ1.1ကိုပြီးအောင်ဆွေးနွေးသွားမှာအဲ့တော့ဒါလည်းများတယ်ပေါ့နော်ဆွေးနွေးရမယ့်အကြောင်းအရာလေးတွေများတယ်ပြီးလို့ရှိရင်လိုက်ပြီးစဉ်းစားစရာလေးတွေဒါပြီးတကယ်ဥပမာလေးတွေလည်းများတယ်ဆိုတော့ပေါ့နော်တေချာပေါ့အခုရွတ်ပြသွားတဲ့ outline တွေ chapter တွေကတော့
နည်းနည်းပြင်းစရာကောင်းနေလိမ့်မယ်ဒါပေမဲ့တကယ်တမ်း to context ကိုဆွေးနွေးပြီးဆိုရင်အားလုံးစိတ်ဝင်စားပါလိမ့်မယ် trust me trust me အဲ့တော့သွားလိုက်ရအောင်နော်ဒီ 1.1 မှာဘာအကြောင်းတွေပါလဲဆိုရင် information system တွေကအခုလက်ရှိစီးပွားရေးလုပ်ငန်းတွေမှာဘယ်လိုနေရာယူထားလဲဆိုတာကိုပေါ့နော်ဒီ 1.1 မှာရှင်းပြထားတယ်ဆိုတော့ဘာနဲ့စလဲဆိုလို့ရှိရင် information system တွေကစီးပွားရေးလုပ်ငန်းလုပ်တာကိုဘယ်လို transform လုပ်နေတယ်လဲဆိုတော့စီးပွားရေးကတော့ဟိုးရင်တော့လည်းလုပ်နေတာပဲဟိုးရင်တော့လုပ်နေတာပဲအခုလည်းလုပ်နေကြတာပဲဒါပေမဲ့ဟိုအရင်တုန်းကလုပ်ခဲ့တဲ့ traditional business နဲ့အခုလက်ရှိပေါ့နော်ဒီ IT နည်းပညာပေါ်လာပြီးတဲ့နောက်ဘယ်လိုမျိုး transform ဖြစ်ပေါ်လာဘယ်လိုပြောင်းလဲလာတယ်လဲအဲ့ဒါကိုကြည့်တယ်နောက်တစ်ခုကဘာလဲဆိုတော့ဒီ MIS နဲ့ပတ်သက်ပြီးတော့မှ MIS ဆိုတာတဲ့ဒီနီးပညာမှာဘယ်လိုနီးပညာအသစ်တွေပေါ်လာတာလဲပေါ့အဲ့ဒါလေးတွေစဉ်းစားမယ်နောက်တစ်ခုကဘာလဲဆိုရင် internet တို့ဒါပြီးလို့ရှိရင် computer တို့ဒီလိုနီးပညာတွေပေါ်လာတဲ့နောက်ပိုင်း globalization ဖြစ်လာတယ်ပေါ့ဘယ်နေရာပဲကြည့်ကြည့်အမြဲတမ်းချိတ်ဆက်ထားတယ်ကဘာကြီးကရွာကြီးတစ်ခုလိုကျင်းလာတယ်ဒါပေမဲ့အဲ့လိုမျိုးကဘာကြီးကရွာကြီးတစ်ခုလိုကျင်းလာတဲ့ globalization ကြောင့်ပေါ့နော်ဘယ်လိုအခက်အခဲတွေဖြစ်လာလဲဘယ်လိုအခွင့်အလမ်းတစ်တွေဖြစ်လာတယ်ဒါလေးတွေဆွေးနွေးတယ်နောက်တစ်ခုကဘာလဲဆိုတော့ digital fund အကြောင်းအခုခေတ်စားနေတဲ့ online shop တို့ဒါပြီးလို့ရှိရင် online ကနေ run တဲ့အရာများစွာပေါ့အဲ့ဒီ digital fund ဆိုတာဘာလဲဆိုတဲ့အကြောင်းလေးနောက်တစ်ခုက information system ကိုသုံးရတဲ့အကျိုးကျေးဇူးပေါ့နော်စီးပွားရေးမှာ IT ကိုပျော်လို့အလကားသုံးတာမဟုတ်ဘူးဝါသနာပါလို့သုံးတာလည်းမဟုတ်ဘူးအကျိုးအမြတ်ရလို့သုံးတာအဲ့တော့ IT ကိုစီးပွားရေးလုပ်ငန်းမှာသုံးခြင်းအပြင်ဘယ်လိုအကျိုးမြတ်ရလဲဆိုတဲ့အပိုင်းတွေပါမယ်ပေါ့နော်ဒီ 1.1 မှာ okay အဲ့ဆိုကြည့်ကြည့်အောင် intro ကတော့ကျွန်တော်ပဲတောက်လျှောက်ပေါ့နော်ကိုဖြိုးကျွန်တော်တို့ဟွာဒီက case study တွေကြော်လိုက်မယ်နော် ကြော်လိုက်လေ case ဖတ်ချ study င်တယ်ဖတ်ကြည့်လို့ရတယ်အစင်းပြဖတ်ကြည့်အောင်လား ပြင်းတယ်မဖတ်တာကျွန်တော်တို့ main article ပဲသွားလိုက်ရအောင်နော် okay အဲ့တော့ကဒီ intro လေးကဘာလဲဆိုလို့ရှိရင်ဒီစာအုပ်ကိုဖတ်နေတဲ့လူအခု meeting ကိုလာ join တဲ့လူတွေကပေါ့နော်အခု meeting ကို join တဲ့လူတွေဒီ MIS ဘာသာရပ်ကိုလေ့လာတဲ့သူတွေဒီကို manager တယောက်အနေနဲ့ဟိုယူဆပြီးတော့မှဒီစာအုပ်ကိုဖတ်ရမှာဖြစ်ပါတယ်စာအုပ်တွေကိုဖတ်လို့ရှိရင်ကိုကဟိုမှာမင်းသားနေရာဖတ်တာလား villain နေရာဖတ်တာလားကိုကဟိုစနိုက်ကြော်တဲ့လူစနိုက်ကြော်တဲ့ကောင်မဘက်ကဖတ်တာလားအဲ့လိုမျိုးတွေရှိရလေအဲ့တော့ဒီစာအုပ်ကိုဘာအနေနဲ့ဖတ်ရမလဲဆိုရင်ကိုဒီ manager ပေါ့အတိအကျပြောရမယ်ဆိုရင်စီးပွားရေးလုပ်ငန်းဒီဒါပြီးလို့ရှိရင် company တွေမှာရှိတဲ့ IT department ရဲ့ manager တယောက်အနေနဲ့ကိုယူဆပြီးဖတ်ရမှာဒီစာအုပ်ဒီဘာသာကိုလေ့လာအဲ့တော့စီးပွားရေးလုပ်ငန်းတွေမှာကျွန်တော်တို့ကinformation system တွေကိုအများကြီးသုံးလာကြတယ်သုံးလျက်ပဲဆက်ပြီးတော့လည်းသုံးသွားမှာအဲ့တော့ကိုဒီအခုအကြောင်းတွေတက်တယ်သင်တန်းတွေတက်ကြတယ်တက်ကြပြီးလို့ရှိရင်ဘယ်ထဲရောက်မှာလဲလုပ်ငန်းခွင်ထဲရောက်မှာအဲ့တော့လုပ်ငန်းခွင်ထဲရောက်ရင် information system နဲ့မဖြစ်မနေကြုံတွေ့ရမှာဖြစ်တဲ့အတွက်ကိုကဒီလို manager level မျိုးသားရောက်ခဲ့တယ်ဆိုရင်ကိုယ့်ရဲ့ decision ကြောင့်ကိုယ့်ရဲ့ company ကိုယ့်ရဲ့ decision ပေါ့နော်ကိုယ့်ရဲ့ choice ပေါ်မူတည်ပြီးတော့မှကိုယ့်ရဲ့ decision မှန်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီ company ပြိုင်ဘက်တွေကိုကြော်တက်ပြီးတော့မှအမျက်စွန်းတွေအများကြီးရသွားနိုင်သလိုကိုယ့်ရဲ့ဆုံးဖြတ်ချက်မှားသွားလို့ရှိရင်လည်းအကျိုးဆက်တွေကဆိုးဆိုးဝါးဝါးတွေဖြစ်လာနိုင်တယ်အဲ့တော့ကလုပ်ငန်းခွင်ရောက်လို့ရှိရင် information system တွေကိုကိုက manager တယောက်အနေနဲ့ဘယ်လိုကင်တွယ်ရမလဲဆိုတာကိုဒီစာအုပ်မှာလေ့လာမှာပါနော်အဲ့တော့ကကျွန်တော်တို့ဒီပထမဆုံးအနေနဲ့ဗာအကြောင်းဆွေးနွေးမလဲဆိုရင် information system တွေကဟိုးအရင်ကတည်းကရှိခဲ့တဲ့စီးပွားရေးလုပ်ငန်းတွေကိုဘယ်လိုမျိုး transform လုပ်နေလဲပေါ့နော်ဘယ်လို transform လုပ်နေလဲဆိုတဲ့ဥစ္စာကွေးဖြိုးဆွေးနွေးပြပါအောင်ဟို keyword လေးတွေတော့အဲ့လိုမျိုးကြိုပြီး highlight တော့ချက်ထားတယ်ဒီကောင်ကကျတော့ဒီစာအုပ်ကကျတော့ဟို2009 2010အခုဒီထောက်တော့ဒါတော့2012လောက်မှာ publish လုပ်တာပေါ့နော်အဲ့တော့သူတို့ရဲ့ case ကတော့နည်းနည်းတော့ old တော့ဖြစ်တယ်2009 2010လောက်ကသူတို့ဘာတွေအဲ့မှာ technology အသစ်တွေပေါ်လဲဆိုတော့ဟို
wireless cell phone network တွေဖုန်း iPhone တွေပါထွက်တယ်ပေါ့နော်အပေါ်လေးတွေနေ ရလား ဒါကြတော့သူတို့ရဲ့ technology အဲ့ခေတ်မှာဖြစ်နေတဲ့ technology တွေရဲ့သူအဲ့ပေါ်လာတဲ့ technology ပေါ်လာတဲ့ technology တွေအကြောင်းမို့ဘာတွေပြောင်းလဲသွားလဲပေါ့နော်ရှိပြီးသားအရင်ရှိပြီးသားဤပညာအဟောင်းတွေကဘာတွေပြောင်းလဲသွားလဲဆိုတာကိုဒါပြောပြထားတာ case study ပုံစံပြောပြထားတာအဲ့တော့ဒီမှာဆိုရင် FedEx ဟလာ FedEx ကိုအခုပြတယ် FedEx FedEx ကကျတာ delivery service ကွာ delivery service အခုထိလည်း popular ဖြစ်တယ်သူတို့ရကြတော့ဘာကောင်းလဲဆိုတော့သူတို့ universal parcel service ဆိုတော့သူတို့ရဲ့သုံးတဲ့ information system ပေါ့ MIS ကefficient ဖြစ်တဲ့အတွက်ကြောင့်မလို့ကိုတို့ဘယ်လိုပြောမလဲတခြားပေါ့နော် delivery service တွေထက်ဒီကောင်ကကြော်တက်သွားတာပေါ့နော်ကြော်တက်သွားပြီးတော့ဒီကောင်ကသူရဲ့ control ဘယ်လိုလာလဲဆိုတော့သူက supply နေရှိမယ် supplier ရှိမယ် supplier ပြီးရင်သူ fund နေ business fund နေငါတို့ဟို contest ကအပေါ်နေနဲ့ပြန်တက်ရအောင် contest ကကြော်သွားသလိုဖြစ်နေ မှန်ရတယ် okay မဆိုရင်ခုနက wireless cell phone တွေပေါ်လာတယ် cell phone တွေပေါ်လာတဲ့အတွက်ကြောင့် telephone line တွေကရှိပြီးသား telephone line တွေမှာသူကဘယ်ဖြစ်သွားလဲ ဒီက cell phone နဲ့ဒီ internet ပေါ်လာတဲ့အတွက်ဒီက information flow ဖြစ်တာပိုပြီးမြန်ဆန်လာတာပေါ့နော်2009တက်မှာ2010လောက်မှာဆိုရင် iPad တို့ဘာလို့စပြီးခေတ်စားလာတဲ့ဥစ္စာမှာဒီ capital investment ဟလား ဘာမှရှိတဲ့သူတို့ရဲ့ total investment တွေအားလုံးရဲ့52% ပေါ့အရင်တော့ကတော့30% လောက်မှာပဲ IT မှာ investment ရှိခဲ့တယ်အခုဒီ2004 2006အဲ့လောက်ဝန်းကျင်ရောက်လာတဲ့အခါကျတော့သူတို့ investment တွေကအရန်အစမတန်တိုးတက်လာဘူးနော် total investment အားလုံးရဲ့52% အထိကိုတက်လာတယ်လို့ပြောရ တနည်းအားဖြင့်ဒီမှာဆိုရင်အဲ့ဒါတွေမဟုတ်ဘဲနဲ့သိလား IT တင်တက်တာမဟုတ်တခြား investment တွေလည်းတက်တယ် တခြား IT မှာတွေတက်တာမဟုတ်ဘဲနဲ့တခြားလုပ်ငန်းတွေမှာလည်းတက်တယ် တခြား investment တွေနဲ့အတူပေါ့နော်တခြား investment တွေရဲ့ percentage တော်တော်များများကဒီ IT investment တွေပေါ့တနည်းအားဖြင့် hardware တွေ software တွေနောက် communication equipment တွေကနေရာမှာပေါ့နော်ဒီ investment လုပ်ရတာဒီ percentage ပမာဏပိုများလာတာပေါ့တဖြည်းဖြည်းများတဲ့ထက်များလာတာပေါ့တို့တဖြင့်ဒီ2008နောက်ပိုင်းလောက်ဆိုခုန်တက်သွားပါတော့ဒါကိုပြတာအဲ့ဒါဘာနဲ့အဓိကသက်ဆိုင်လဲဆိုလို့ရှိရင်ခုန cell phone နဲ့ဒီ internet တွေပေါ်လာတဲ့အချိန်ပေါ့နော်အဲ့ဒါအဲ့ဒီအချိန်မှာပို့ပြီးတော့သိတာပေါ့နောက်တစ်ခုကဒီ traditional business တွေအစားပေါ့နော် traditional business တွေတော်တော်များများကဘာတွေဖြစ်လာလဲဆိုရင် internet site လေးတွေအနေနဲ့ register လုပ်လာကြတယ်တနည်းအားဖြင့်ပါဆိုတော့ .com website တွေလေဘယ်နေရာကြည့်ကြည့်ကျွန်တော်တို့ .com လေးတွေတွေ့ရတယ်ဒီမှာ amazon.com တို့ဒါပြီးလို့ရှိရင်ဘာတွေရှိအောင်မလဲ shop.com တို့เนาะအခုဆိုမြန်မာပြည်မှာလည်းရှိရ shop.com.mm တို့အဲ့မျိုးအခုမှစီးပွားရေးလုပ်ငန်းစိုင်ဖွင့်ထားတယ်ဂိုဒေါင်လည်းရှိတယ်ဒါပြီးတော့ဒီစိုင်နဲ့ကိုယ်လုပ်ငန်းအတွက်ရှိတဲ့အင်္ဂါရက်တွေရှိပေမဲ့အခုခေတ်မှာဘာလဲလိုလာပြီလဲဆိုတော့ website လဲလိုလာတာအဲ့တော့ internet site လေးတွေအထူးသဖြင့်ဒီ .com website တွေလည်းအများကြီးပေါ်လာတယ်ဗောနော်2010ကနေစပြီးတော့မှပြီးတော့ခုနကိုဖြိုးပြောခဲ့တဲ့ဒီ FedEx နဲ့ parcel system တွေဗောနော်ဒါကကြတော့ American textbook ဆိုတော့ American delivery ကိုပြောမှာပါအခုဆိုရင်မြန်မာပြည်မှာဘာတွေရှိမလဲဆိုရင် Royal Express တို့ဒါပြီးတော့ Ninja ပါဆိုလား Ninja van တို့အဲ့လိုဟာလေးတွေအခုဆိုရင် business လုပ်တိုင်း delivery service ကိုအားလုံးသုံးနေကြရတယ်သတိထားမိကြလားအဲ့တော့စီးပွားရေးလုပ်ငန်းတစ်ခုစလိုက်ပြီးဒါမှမဟုတ်ရင်ကိုယ့်ရဲ့ရှိပြီးသားဆယ်စုနှစ်ပေါင်းများစွာရှိခဲ့တဲ့စီးပွားရေးလုပ်ငန်းတွေဆိုရင်မဖြစ်မနေ daily နဲ့အလုပ်လုပ်ရပြီပစ္စည်းတွေကမှားတယ်internet နဲ့မမှားရင်တော့မှဖုန်းနဲ့တော့မှားကြတယ်အဲ့ဒီခါကျလို့ရှိရင်ဒီ delivery service ပေါ့နော်တရားကြတော့ delivery service တွေနဲ့သုံးပြီးတော့မှသွားကြတယ်အများစုဆိုလို့ရှိရင်အခု Royal Express ကိုသုံးကြတယ်ကွာအဲ့တော့
Ryan Express ဆိုတာလည်းဒီဖုန်းတို့ internet တို့သုံးပြီးတော့မှဖြစ်လာတဲ့ system ပဲအဲ့တော့ဒါလေးတွေပြောင်းလဲလာတယ်ပေါ့နော်နောက်တစ်ခုကဘာတွေရှိမလဲဆိုရင်ဒီ social networking တို့ဒါပြီး internet advertising တို့ဒါတွေလည်းပါတယ်ပေါ့ social networking ကြတော့သူကဘယ်လိုဖြစ်မှာလဲ social networking ကြတော့အရင်တော့ကတော့ငါတို့သတင်းတွေအချက်လက်တွေကိုငါတို့ဟိုလိုချင်တဲ့ information တွေလိုချင်တယ်ဆိုရင် state run တဲ့ newspaper တွေပဲဖြစ်ဖြစ်ပေါ့ state run တဲ့ newspaper တွေပဲဖြစ်ဖြစ် public newspaper တွေပဲဖြစ်ဖြစ်အဲ newspaper စာရွက်တွေပေါ်မှာအားကိုးရတယ်ပေါ့နော်သူတို့ print ထုတ်တဲ့ information လောက်ကိုပဲကိုရီးယားသိတယ်အခုနောက်ပိုင်း information system internet တွေဘာတွေပေါ်လာတဲ့အခါမှာ internet ပေါ်မှာ social media မှာကိုဘိုင်းပေါ့နော်ကိုဖုန်းတစ်လုံးရှိရဆိုရင်ကိုတွေးတဲ့ information ကိုအဲ့မှာကောက်တင်လိုက်ပြီဆိုရင်ကိုရဲ့ cycle ထဲမှာရှိတဲ့လူတွေကအဲ့ဒီ information ကို access လုပ်လို့ရသွားတယ်ပြီးတော့အဲ့ဒီရလာတဲ့ information ပေါ်မှာနော်ကိုဘိုင်းယူပြီးတော့ကိုဘိုင်းယူပြီးတော့မှကိုဘိုင်းဟိုဖြစ်သွားတဲ့နေရာမှာပေါ့နော်သူတင်လိုက်တဲ့လူပေါ့နော်သူကဒီအောင်မြင်ပါတယ်လို့သူတင်လိုက်တယ်သူတင်လိုက်တဲ့နေရာမှာကိုကချက်ချင်းတင်လိုက်တဲ့လူကိုတင်လိုက်တဲ့လူပြောတာပေါ့နော်ကိုယ်တိုင်တွေ့ရတယ်ပေါ့နော်သူများဂျားကန် newspaper company ကနေပြောတာမဟုတ်ဘဲနဲ့ကိုပိုင်ပြောတဲ့လူကကိုပိုင်မြင်တယ်လို့ပြောတဲ့လူဒါလိုက်တွေ့ရတယ်ပြီးသူနဲ့လည်းသွားပြီး communication ပြောလို့ရတယ်သူ့မှာသွားပြီး comment ပေးလို့ရတယ်ဟဲ့မင်းဟုတ်ရလားမင်းတွေ့လိုက်တာဟုတ်လားပေါ့နော်အဲ့လိုမျိုးလာပြီး fact check ရရလဲလွယ်ကူသွားတာပေါ့နော်အဲ့လို social network တွေပေါ်လာတဲ့အခါအဲ့တော့ဘာဖြစ်သွားလဲဆိုတော့အဲ့ပို့ပြီးဆိုတာကဒီ Facebook တို့ Instagram တို့ဒီလို social media ကကျတော့ free လေလုံးဝ free ဟို newspaper တွေပါဆို subscription တွေပါ monthly subscription တွေပါယူရမယ် ပေါ်လာတယ်နော်ဒါမျိုးတွေဟိုတော့ဒီကောင်ကကျတော့လုံးဝ free လည်းဖြစ်တယ် information ကလည်း unbiased information ဆိုတော့ newspaper တွေဘယ်သူမှမဝယ်တော့ဘူးလေအဲ့တော့ newspaper တွေက2010နောက်ပိုင်းလောက်ကျတော့ဘယ်သူမှမသုံးတော့ဘူးအဲ့ newspaper company တွေ newspaper ထုတ်တဲ့အရင်တော့ဆိုဒီကောင်တွေကလုံးဝ business ပဲလေအဲ့မဲ့သူတို့ရဲ့ business fan တွေအကုန်လုံးပြတ်ကျသွားတယ်ပြတ်ကျကြငယ်ဟိုတက်လာတဲ့ information system နဲ့သူကလိုက်လျောညီထွေ adapt မလုပ်နိုင်ခဲ့ရဘူးနောက်တစ်ချက်ကဘာလဲဆိုရင်ကိုပြောသလိုနောက်တစ်ခုကဘာလဲဆိုတော့ internet advertising နဲ့လည်းတွားပြီးဆက်တယ်ဥပမာကျွန်တော်တို့စီးပွားရေးနဲ့ပတ်သက်ပြီးတော့ကြော်ညာပေါ့ဥပမာငပိဆိုင်ဖွင့်တယ်ကျွန်တော်ငပိဘာမျိုးစားလေးတွေရောင်းတယ်ဆိုပြီးတော့ကြော်ညာထည့်ခြင်းတယ်ဆိုရင်အရင်တော့ကကျတော့မြမအလင်းတို့ဂျေးမုံတို့ပေါ့နော်ဒီသတင်းစာ 7 day newspaper တို့အဲ့လိုမျိုးဒီ journal လေးတွေမှာတွားပြီးတော့ထည့် journal တွေ newspaper တွေမှာတွားပြီးထည့်ရတယ်ဒါပေမဲ့အခုဆိုရင်ကြော်ညာထည့်ခြင်းအားလုံးကဘယ်ပေါ်ပဲရောက်လာကြတယ်ဆိုတော့ internet ပေါ်ပဲရောက်လာကြအဲ့ဒါလည်းပါတယ်နော်ဒီကဒါတော့ဟိုပါပေါ့ customer တွေပေါ့နော်ဥပမာပြောမှဆိုရင်ငါတို့ Facebook တို့ Instagram တို့Facebook Instagram တို့သူတို့ customer တွေဖြစ်သွားပြီလေ user တွေကသူတို့ရဲ့ customer တွေပဲအရင်တော့ကတော့ငါတို့ newspaper ဆိုရင်လည်း newspaper ရဲ့ subscriber တွေပေါ့နော် newspaper customer တွေကနေရာရွေ့သွားတာသူတို့သုံးတဲ့ဟို platform ရွေ့သွားတာပေါ့ဟို newspaper subscribe လုပ်တဲ့လူတွေများတယ်ကအဲ့တော့ newspaper ထဲမှာသူတို့က AD တွေ advertising တွေထည့်ရတယ်အခုကျတော့အဲ့မှာမထည့်တော့ဘဲနဲ့ဘယ်မှာထည့်တော့ social media မှာပဲထည့်တော့ဘာလို့လဲဆိုတော့လူရှိတဲ့နေရာကိုသွားမှာ customer ရှိတဲ့နေရာကိုသွားမှာအဲ့ဒါလူရှိတဲ့နေရာကိုလိုက်ပြီးတော့ကြော်ညာထည့်ရအဲ့တော့အရင်တော့ကကြတော့လူအားလုံးဒီသတင်းစာတွေပဲဖတ်ကြတာအဲ့တော့လူရှိတဲ့နေရာအရင်တော့ကသတင်းစာရှိတဲ့နေရာမှာရှိတယ်ဒါပေမဲ့ကိုဖြိုးမင်းပခိုင်ပြောတာဗာလဲအခုကကြလူအားလုံးက internet ပေါ်ရောက်သွားတော့အဲ့လူရှိတဲ့နေရာကို advertising ကလိုက်မဖြစ်မနေလိုက်ကိုလိုက်လာရတာပေါ့ဟိုကွက်ကိုဘယ်လိုခေါ်မလဲအရင် traditional နည်းတိုင်းသတင်းစာတွေထည့်ကျင်လာထည့်လို့ရသေးတယ်ဒါပေမဲ့ဘယ်သူမှဖတ်ကြတော့မှာမဟုတ်အဲ့လိုပေါ့နော်အဲ့ဒါအစ်စ်ပေါ်အဲ့ဒါကြောင့်ဒီကောင် law တွေ federal law တွေ federal security အဲ့အစ်စ်တွေပေါ်လာတယ်ဆိုတော့ပြောအဲ့ဒီက legislate လုပ်ဖို့တော့နောက်တစ်ခုကဘာလဲဆိုတော့ email နဲ့ data တွေလည်းတော်တော်သုံးလာကြတယ်အရင်တော့ဆိုရင်စီးပွားရေးလုပ်ငန်းအကြောင်းပဲပို့သမီးသားစာတွေပဲပို့ဟလာကိုယ့်ရဲ့ဆွေမျိုးတွေကိုပဲစာတွေပို့တာဖြစ်ဖြစ် social media မပေါ်ခင်က email ခေတ်လေပထမဆုံး ဟုတ်တယ် internet ပေါ်ပြီးတော့သူတို့ SMS တွေအဲ့ mailing တွေအဲ့ဒါအဓိကအဲ့ဒါပြီးတော့မှပဲအဲ့ဒီ mail မှာဘယ်လိုပို့ပြီးတော့မှကောင်းအောင်လုပ်မယ်ပေါ့နော်ဘယ်လိုပို့ပြီး interface ကောင်းနဲ့ပို့ပြီး function များဆောင်အောင်လို့ဘယ်လိုလုပ်မလဲဆိုပြီးတော့အဲ့မှာမှ Facebook က social media စပေါ်တယ်အရင်တော့ကအဖိုးကြီးတွေအဖွားကြီးတွေဆိုသူတို့အဲ့
မေးပဲပို့ကြဘာပဲပို့မေးပဲပို့ အခုခေတ်ဖိုးဖွိုင်းတွေလည်းပါပါတယ် အခုဒီပွေးပါးကြီး Facebook မှာပဲရှိတော့ Facebook ကလည်းကြံခဲ့ပြီ Facebook တောင်ခင်မဟုတ်တော့ TikTok ခင်ဖြစ်သွားပြီ ဟုတ်ပါအဲ့တော့ကဟိုစီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့ဒီ email တွေဆိုလို့ရှိရင်လည်း email တွေဆိုလို့ရှိရင်ဒီ email ခေတ်မတိုင်ခင်ပေါ့ပြောရမယ်ဆို email ခေတ်မတိုင်ခင်တုန်းကဆိုရင်စာတိုက်ကနေပို့ရတယ်နော်စာတိုက်ကနေပို့ကြရတယ်အဲ့တော့email တွေပေါ်လာပြီးတဲ့နောက်ဆိုရင်အများကြီးမြန်သွားတယ်ကိုယ့်ရဲ့ပို့ချင်တဲ့ email အဲ့စာတိုက်တွေလည်းပြုတ်သွားပြီပေါ့သူတို့မရှိတော့ business တွေ ဟုတ်တယ်စာတိုက်ကတော့များသောအားဖြင့်ဟိုပုဂ္ဂလိကမြန်မာပြည်မှာဆိုရင်အစိုးရစာတိုက်ပဲရှိရပေါ့ဟိုပုဂ္ဂလိကတော့မရှိဘူးအဲ့တော့ email တွေပေါ်လာတယ် ဘန်နေတော့မှဘန်ကတော့ပတ်စံရှိတဲ့နေရာမို့လို့သူတို့ system ဆိုရင်အရင်တော့ကဆိုရင်ဟိုဘန်ဆိုရင်လူလိုက်သွားပြီးတော့မှလေလွှဲရလေအခုကျတော့အကုန်လုံးကို digital နဲ့ online ကနေပဲလုပ်ကြတော့ထုတ်တဲ့လောက်ပဲထုတ်တဲ့ချိန်လောက်ပဲသွားထုံထုတ်တဲ့ထဲတဲ့ချိန်လောက်ပဲကြံတဲ့ချိန်တွေကျတော့ transfer လုပ်တာတွေပါလေအရင်တော့ transfer လုပ်ဖို့အတွက်ဘန်ထိသွားရတယ်လေ ဟုတ်တယ်ငွေထည့်ခြင်းလဲဘဏ်နဲ့သွားရတယ်ငွေထုတ်ခြင်းလဲဘဏ်ကိုသွားရတယ်အဲ့ဒီပြင်ဒီစီးပွားရေးလုပ်ငန်းတွေမှာသုံးတဲ့ transfer လုပ်ချိန်လို့ဘန်ကိုသွားရတယ် စီးပွားရေးလုပ်ငန်းတွေမှာသုံးတဲ့သတင်းချက်လက်တွေဆိုရင် ledger စာအုပ်နဲ့အရင်တော့တင်တယ်ဒါပေမဲ့အခုဘာနဲ့တင်လဲဆိုရင် data အနေနဲ့ပေါ့ digital data အနေနဲ့ပဲတင်ကြတော့တာဆိုတော့အနည်းဆုံးတော့လုပ်ငန်းတိုင်းမှာ Excel file တော့သုံးကြတယ် Excel file Excel sheet လေးနဲ့ဟိုတနေ့ဒါဝင်ငွေထွက်ငွေတွေတွက်တယ်ဟာလားဒါပြရှင်လစဉ်စရင်းချုပ်တာတွေပါတယ်အဲ့ဒါတွေဆိုရင် Excel နဲ့တော့အနည်းဆုံးလုပ်ကြတယ်အဲ့တော့ဒါလေးတွေပြောင်းလဲလာတယ်ပေါ့ဆိုတော့ကိုအရင်တော့က ledger စာအုပ်ကြီးကိုပဲဖက်တွယ်နေလို့မရတော့ဘူးခုခေတ်မှာဆိုရင် data ကို digital နည်းနဲ့သိမ်းတာဖြစ်တဲ့အတွက် Excel ရှိတော့အနည်းဆုံးသုံးကြတယ်အဲ့တော့အခုအလုပ်မှာဘယ်လိုခေါ်မလဲအလုပ်စဝင်တော့မယ်ဆိုလို့ရှိရင်အနည်းဆုံး Excel လောက်တော့သုံးတတ်အောင်လုပ်ခဲ့ပါဆိုပြီးပြောကြပါတော့ requirement အနေနဲ့လုပ်ကြတယ်အဲ့တော့ကအခုဆွေးနွေးတဲ့ဟာအကုန်လုံးဒီပါလဲဆိုရင်အရင်ဒီ traditional business မှာဘယ်လိုအပြောင်းလဲတွေရှိလာတယ်လဲပေါ့နော် IT ကြောင့်ဆိုတော့ပြန်ပြီးနှစ်ချက်အောင်မယ်ဆိုရင် cell phone နဲ့ internet တွေပေါ်လာတယ်ပြီးလို့ရှိရင် internet site တွေပေါ့ .com website တွေရှိလာတယ်နောက်တစ်ခုက delivery service တွေမဖြစ်မနေသုံးလာကြရတယ်နောက်တစ်ခုကပါလဲဆိုရင် social media ပေါ်လာတဲ့အတွက်ဒီ social media ပေါ်မှာကြော်ညာတွေရွေ့သွားတယ်ပေါ့နော်အရင်တုန်းကကြော်ညာတွေကကြတော့တကယ်ကို poster တွေသတင်းစာတွေထဲမှာရှိခဲ့တာအခုဆိုရင် internet ပေါ်ရောက်လာကြတယ်နောက်စီးပွားရေးလုပ်ငန်းတွေအချင်းချင်းဆက်သွယ်တဲ့အခါကျရင်ဒါ email တွေသုံးလာကြတယ်သူတို့ရဲ့အချက်လက်တွေတင်ဆဲလို့ရှိရင်လည်း digital data အနေနဲ့ပဲသုံးလာကြတယ်ဆိုတော့ဒါဘာအကြောင်းပြောသွားရလဲဆိုရင်ဒီ information system တွေကဒီစီးပွားရေးလုပ်ငန်းဘယ်လိုမျိုးပြောင်းလဲသွားစေလဲပေါ့နော်အဲ့ဒါတွေကိုပြောခဲ့တာပေါ့ဆိုတော့နောက်တစ်ချက်ကဘာလဲဆိုရင်နောက်ထပ် session ကဘာလဲဆိုတော့အဲ့တော့ဒီ management information system ဘက်မှာဘာအသစ်တွေနည်းပညာအသစ်တွေပေါ့နော်ဘာနည်းပညာအသစ်တွေပေါ်လာတယ်လဲဆိုတာပြောဘာလို့လဲဆိုတော့နည်းပညာအသစ်တွေကဘာလဲဆိုလို့ရှိရင်ဟိုတာမန်ဘယ်လိုခေါ်မလဲစော့စရာကစားစရာ gadget အသစ်လေးတွေမဟုတ်ဘာလို့လဲဆိုတော့ဒီနည်းပညာအသစ်တွေကြောင့်ပဲဟို computing platform အသစ်တွေပေါ်လာတယ်နောက်တစ်ခုကဒီ computing platform အသစ်တွေပေါ်မှာစီးပွားရေးလုပ်လာကြတာအဲ့ဒါကြောင့်ဒါလူငယ်တွေရဲ့ဟိုကစားစရာလေးပါပဲဆိုပြီးတော့တချို့လူကြီးတွေကထင်ကြပါတော့ IT ဆိုတာတကယ်တမ်းကျတော့မဟုတ်အဲ့ဒီ computing platform အသစ်တွေပေါ်နည်းပညာအသစ်တွေပေါ်မှာစီးပွားရေးတွေကရွေ့လာကြတာဖြစ်တဲ့အတွက်ဒီနည်းပညာအသစ်တွေကဘာတွေလဲပေါ့နော်အဲ့တော့ကဒီ table ကြည့်မယ်ဆိုလို့ရှိရင်နည်းပညာဘက်မှာဆိုရင်ဘယ်လို changes တွေရှိတယ်နောက်တစ်ခုက management ဘက်မှာပေါ့ management ဒီစီးပွားရေးနဲ့ပတ်သက်ပြီးတော့မှစီမံခန့်ခွဲတဲ့အခါကျရင်လည်းဘယ်လို management တွေပြောင်းလဲလာတယ်လဲနောက် organization အနေနဲ့ကြည့်မယ်ဆိုရင်လည်းသူတို့ရဲ့အဖွဲ့အစည်းတွေရဲ့အလုပ်လုပ်ပုံတွေက IT ကြောင့်ဘာလေးတွေဘာအသစ်တွေပေါ့ပြောင်းလဲသွားလဲပေါ့အဲ့တော့ကဒီ table ကတော့ကြည့်လိုက်လို့ရှင်လည်းပြင်းစရာကောင်းတယ်ဒါပေမဲ့အဓိက key point လေးတွေပဲကြည့်မယ်ဆိုရင် technology ဘက်မှာပြောင်းလဲသွားတာဒီအဓိက cloud computing ဒါပြီးတော့ SaaS ရဲ့ mobile digital platform ရဲ့ဒီသုံးခုပြောင်းလဲလာအဲ့တော့ cloud computing ကတော့အဓိကဟိုအရင်တော့ကကွန်ပျူတာမရှိဘူးလားဆိုရှိတယ်ဒါပေမဲ့အဲ့ဒီကွန်ပျူတာတွေကဒီတစ်လုံးဆိုဒီတစ်လုံးမှာပဲသုံးလို့ရတာဒီ set တစ်လုံးပေါ်မှာသုံးလို့ရတဲ့ software ဒီ set အတွက်ပဲ
တခြားဆက်နဲ့တော့ join မှာမစဉ်းစားနဲ့အဲ့တော့အခု cloud computing လဲပေါ်လာရောကိုယ့်ရဲ့ဆက်ကို network တွေမဖြစ်မနေချိတ်ဖို့လိုလာတယ်ကိုယ့်ရဲ့ data ကိုတခြား support တင်ရတာတွေเนาะဒါပြီးလို့ရှိရင်ကိုယ့် software ကိုတခြား server ပေါ်မှာ run ရတာခဏနော်အော်ဖုန်းမခေါ်တာဒီဟိုပါဒီချက်ဟုတ်ဟယ်လိုဟယ်လို ဟယ်လို computing မှာရက်သွားတယ်နော်အဲ့ကနေပြန်စလိုက် ဟယ်လိုကြားလား ကြားတယ် ဟော ကြားတယ် sorry ဖုန်းဝင်လာလို့ဆို mobile hotspot ဖွင့်လွှင့်တာ ဟုတ် sorry ပါအဲ့ screen share ထားတာတွေ့လား ရပြီတွေ့ပြီ okay အဲ့တော့ကိုပြော technology ဘိုင်းနည်းနည်းပြောပြပါဦး technology ဘိုင်းက technology ဘိုင်းကအခုဟိုလာနာထောင်တဲ့ထဲမှာဘယ်လိုတွေပါလဲ ID ဘိုင်းကပဲလားကျောင်းကပဲလား လောလောဆယ်တော့ IT ဘိုင်းကလေးပါတယ်ဒါပြီးလို့ရှိရင်တခြားကွန်ပျူတာနည်းပညာကလူတွေလည်းပါနိုင်တယ်ဒါပြီးလို့ရှိရင်အပြင်သင်တန်းပေါ့ကိုယ့်ကိုဆက်စာတွေလုပ်ပြီးတော့မှလုပ်နေတဲ့လူလည်းပါနိုင်တယ်နောက်တစ်ခုကအကျောင်းက junior လေးလည်းပါနိုင်ပါတယ် အပေါ်ရန်လေးပဲငါတို့ပြောပြလိုက်မယ်နိ ဟုတ်ပါဒါကြတော့ကျွန်တော်တို့ flow ဘယ် တိုင်း ကြားဘူးနေကြပါလူတွေကြားဘူးနေကြပါ ဒါကတော့ကျွန်တော်တို့ flow တိုင်းသွားလိုက်မယ် flow တိုင်းဆိုလိုတာဒါတကူးတက ဆို ကြီး ရင် 嗯， ချက်ပြီးမပြောတော့ဘူးပေါ့ 大一တော့ချက်မပြောတော့ဘာလဲဆိုတော့တအားကြာသွားမှာဆို cloud computing ကဘာမှမဟုတ်ဘူးကကွန်ပျူတာတွေအများကြီးကိုချိန်ပြီးတော့မှ internet နဲ့သုံးပြီးတော့မှလောက်ကြတာကိုပြောတာဒါပါပဲအဲ့တက်လည်းရှင်းတာမရှိတော့ဘူး စီးပွားရေးဘိုင်းကပြောမယ်ဆိုရင်တော့ဒီ traditional corporate computer တွေကို network တွေချိတ်တယ်အဲ့ဒီ network တွေချိတ်ပြီးတော့မှ computer တစ်လုံးမှာ run တဲ့ data တွေပေါ့ computer တစ်လုံးမှာ run ထားတဲ့ software ဟို တွေ ကျတော့ website တွေအဲ့ဒါတွေကိုတခြား software ပေါ့နော် อืม ကွန်ပျူတာတစ်လုံးစီမှာသူတို့မှာ software ချင်းတစ်ခုချင်းစီရှိမယ်ဒါငါတို့ Microsoft နဲ့ပဲပြောမယ်ဆိုရင် Microsoft Word Excel PowerPoint ပေါ့ဒါကတော့လူတိုင်းသုံးလာတယ်အဲ့ဒါအပြင်ကိုပဲဟိုနဲ့သူတို့ရဲ့ business နဲ့ဆိုင်နေပေါ့နော်သူတို့ကဘာ business ကိုသုံးတာလဲသူကဥပမာ hotel management လား hotel management ဆိုရင်သူတို့မှာကအပန်းမန်တွေတစ်ခုချင်းစီရှိမယ်ကွာသူတို့ရဲ့ fan တစ်ခုချင်းစီရှိမယ်ဘယ်လိုပြောမလဲ department တစ်ခုချင်းစီရှိမယ် department တွေကဘာတွေပါမလဲဆိုတော့front desk တွေပါမယ် อืม နောက်ကဟိုmanager တွေပါမယ် accounting တွေပါမယ်ပြီးရင် housekeeping တွေပါမယ်နောက်တစ်ခါလေးဘားတွေပါဖွင့်ထားတယ်ဆိုရင်ဘားတွေ restaurant တွေရဲ့အပိုင်းရောက်ပါမယ်သူတို့တစ်ခုချင်းစီရဲ့သုံးတဲ့ software ချင်းစီကမတူဘားတွေမှာဆိုရင်လည်းဘားမှာသုံးတဲ့ POS point of sale system လေးရှိမယ်နောက် hotel management ဆိုရင်လည်း hotel management system တစ်ခုလုံးရှိတယ်အဲ့ဒါတို့လည်း software တည်တံ့ရှိတယ်နောက်ဟိုလေးတွေပေါ့နော်အတွင်းထဲမှာ accounting တွေအတွက်ဆိုရင်လည်း accounting အတွက်သူတို့ software တက်ရှိမှာအဲ့ဒီအကုန်လုံးကိုဟို enterprise level software ဆိုပြီးတော့မှတစ်ခုလုံးကိုပြန်ချုပ်ပြီးတော့မှအဲ့ဒီ enterprise တစ်ခုလုံး business hotel business software ဆိုပြီးတော့မှရှိမယ်နောက်ကြတော့ဟိုပေါ့ဒီ boss တွေတို့အထက်ပိုင်း decision making ဘိုင်းတွေကြီးဖို့အတွက်သူတို့အတွက်ကြတော့လေအဲ့ data တွေပြပေးတဲ့ interface လေးရှိမယ်ပေါ့အဲ့ဒီအကုန်လုံးကသူတို့မှာ set တစ်ခုချင်းစီမှာတက်စင်း run ရတာကွာနောက်ကြတော့ဟိုတစ်ခုနဲ့တစ်ခုကြားထဲမှာ connection မပြတ်အောင်လို့ပေါ့နော်ဟိုဥပမာဒီကဟို front desk ကပေါ့နော် front desk ဆိုတာအရှိကဟိုပေါ့ဘယ်လိုပြောမလဲreception ကိုပြောတာပေါ့နော် reception ကဥပမာဧည့်သည်ဝင်လာတယ်ပေါ့နော်ဧည့်သည်ဝင်လာတယ်ဆိုရင် housekeeping ကနေတန်းပြီးသိရမယ်ပြီးတော့ housekeeping ကတန်းသိတယ်လို့မျိုးပဲအဲ့ hotel ကအဲ့ဘယ်လိုပြောမလဲအဲ့ဒီ customer ကပတ်စံရှင်းလိုက်တဲ့အချိန်မှာအတွင်းထဲက accounting ကနေလမ်းပြီးသိရမှာနော်အဲ့လိုမျိုး software တစ်ခုချင်းစီကိုချိတ်ဆက်ထားပြီးတော့မှ database ကို database ကတော့တစ်ခုတည်းပဲရှိမှာဒါကြတော့ဟိုပါပေါ့ဒါကြတော့ internet ဆိုတာထက်ဒါကြတော့ intranet ဖြစ်သွားမယ်ဒီ hotel system တစ်ခုတည်းမှာပဲသုံးကြတဲ့ intranet ပေါ့နော်တခြားအပြင်က user တွေလာပြီးတော့ကြည့်လို့မရအောင်သူဒီအတွင်းထဲက system တစ်ခုတည်းမှာပဲဒီ internet ကရှိတာအဲ့လိုမျိုး အဲ့တော့ဟို cloud computing ကကြတော့ကိုပြောတဲ့အဲ့ intranet ရဲ့အကြီးစားပေါ့နော် intranet ပေါ့ intranet ရဲ့အကြီးစားတနည်းအားဖြင့်ကိုယ့်ရဲ့ဟို business နဲ့ပတ်သက်တဲ့ software ကိုယ့်ရဲ့ company တွင်းပဲ run လုပ်ရမှာမဟုတ်ဘဲနဲ့အဲ့လိုမျိုး public server တစ်ခုပေါ် run ထားလိုက်လို့ရှိရင်ဘယ်သူမှဆိုဝင်ပြီးတော့သုံးလို့ရတယ်ကြည့်လို့ရတယ်အဲ့တော့ cloud computing ပေါ်လာတယ်
နောက်တစ်ခုကဘာလဲဆိုတော့ဒီကို software as a service ကိုရေးထားတဲ့ဘယ်လိုခေါ်မလဲကိုလုပ်ငန်းအတွက်ကိုကိုကနဲ့ကို software မရေးတော့ဘဲနဲ့သူများရေးပြီးသား software ကိုကိုက service အနေနဲ့ယူသုံးတာပေါ့နော်အဲ့ဒါလည်းပေါ်လာတယ်အဲ့ဒါ SaaS ဘာတွေပါလဲဆိုတော့ OS တွေလည်းပါတယ်ငါတို့ဟို developer တွေဆိုရင်လည်း developer language တွေအဲ့ language တွေလည်းပါတာပဲနော် သူများ ဘာ ရေး တွေ သူများလုပ်ပြီးသားပါနော်သူ Git များ တို့ ရေးပြီးသား Git software တို့ GitHub သူများရေးပြီးသား software တစ်ခါတည်းလာပြက်ပေါ့လာပြ ပြော က်တ မှ လားဘယ်လောက်အဲ့ software သူတို့ service အနေနဲ့ပေးတယ် Python တို့ Visual Studio တို့အဲ့ကောင်တွေဆိုရင်လည်းသူတို့ပေးတဲ့ service တွေပဲ software အနေနဲ့ပေးတယ်ပေါ့ အခုဆိုလို့ရှိရင် CityMap တို့ဘာတို့မှာသုံးတဲ့ software လိုမျိုးပေါ့ POS software တို့ဘာလို့ဆိုရင်company အနေနဲ့ကို့မှာရွေးချယ်စရာနှစ်ခုရှိတာဒီလို POS software ဆိုရင်ကိုယ်တိုင် programmer တွေငှားပြီးတော့ကိုယ့်ရဲ့ကိုယ်ပိုင် POS software ရေးမလားဒါမှမဟုတ်လို့ရှိရင်ရှိပြီးသားပေါ့နော်သူများရေးပြီးသား software ကိုယ့်ကိုယ်အလိုက်တင်ယူသုံးလိုက်မလားဝယ်သုံးမလားပေါ့အဲ့တော့အဲ့လိုမျိုးဝယ်သုံးတာကိုဘာလို့ခေါ်လဲ software as a service အဲ့လိုခေါ်တာနောက်တစ်ခုကဘာလဲဆိုရင်အဲ့ဒီရင်တော့ကကြတော့ဒီ software as a service တို့ဘာလို့သုံးရင်လဲကွန်ပျူတာနဲ့သုံးရတယ်အဲ့တော့ဟိုလေ Windows ဆိုရင်လည်း Windows activate လုပ်ရတယ်လေ Windows activate လုပ်တာပြီး Office ဆိုရင်လည်း Office 365ကိုလည်း activation နေပါတယ်လုပ်ရတယ်အဲ့ဒီကတခြားနိုင်ငံတွေမှာဆိုအဲ့ဒီရောင်းတာလေကိုဒီမှာအကုန်လုံး crack အဲ့ သုံး ဒါ နေ လဲ software as a service ပဲနော် ဟုတ်တယ်အဲ့ဒါလည်း service ပေးတာပဲသူတို့ free မှမရဟုတ်တယ်မလားတချို့ဟာကြီးကလည်း free ပေးတဲ့ service တွေလည်းရှိရပေါ့ free base တယ်ဆိုပေမဲ့သူတခြားနေရာမှာ monetize လုပ်မှာပေါ့သူတို့တော့တနေရာမှာရပိုင်ခွင့်ရှိရကွာလုံးဝအကုန်လုံးကတော့ free မဟုတ်ဟုတ်တယ်မလား နောက်တစ်ခုကဘာလဲဆိုရင်အဲ့အရင်တော့ကcloud computing ပဲပေါ်လာ SaaS ပဲပေါ်လာဘာနဲ့ပဲအများစုသုံးရလဲဆိုရင် laptop တွေ desktop တွေနဲ့သုံးရတယ်ဒါပေမဲ့နောက်ပိုင်းကျတော့ mobile digital platform ဆိုပြီးတော့ပေါ်လာတဲ့ဥစ္စာမှာတနည်းအားဖြင့် mobile phone တွေပေါ့ mobile platform ပေါ်လာတဲ့အခါမှာဖုန်းလေးတွေရှိလာတယ်အဲ့ဒီဖုန်းနဲ့အတူဘာပါလာလဲဆိုတော့ application store လေးတွေပါလာတယ်အဲ့တော့ဘာလဲ delivery app တွေဆိုလို့ရှိရင် delivery ဆိုတာတဲ့ဟိုပေါ့ Grab တို့ဒါပြီးလို့ရှိရင် Food Panda တို့အဲ့လိုဆိုလို့ရှိရင်စီးပွားရေးက website အနေနဲ့တောင်မဟုတ်တော့သူကကိုယ်ပိုင် application အနေနဲ့ပါ run လာကြတာတနည်းအားဖြင့်ဒါ mobile digital platform ပေါ်လာလို့ဒီ application store ဆိုတဲ့ဟာလေးပေါ်လာတယ်ဗောနော်ဆိုတော့စီးပွားရေးလုပ်ငန်းတွေအနေနဲ့ဆိုရင်ကိုယ်ပိုင် website အနေနဲ့မလုံလောက်တော့ဘူးကိုယ်ပိုင် application မှာထုတ်လာရပြီအဲ့ပါလေပြောချင်တာဟို Grad တို့ Food Panda တို့မှာဆိုရင် Food Panda ဆိုရင်လည်း Food Panda မှာ application 3ခုရှိတယ် customer အတွက် order လုပ်တဲ့အတွက်ရယ်ပြီးရင်နောက်တစ်ခုက shop တွေအတွက်ရောင်းနေတဲ့ site တွေအတွက် application တစ်ခုနောက်ထပ် delivery ပို့နေတဲ့ delivery သမားတွေအတွက် application တစ်ခု application 3ခုရှိတယ်အဲ့ဒါသတိထားမိကြည့်လိုက်တနည်းသူတို့အဲ့အရာတွေအကုန်လုံးကို Food Panda သူတို့ရဲ့အဲ့ system တစ်ခုတည်းနဲ့ကင်ပြီးတော့မှသုံးတာသူတို့တနည်းအားဖြင့် Play Store မှာသွားရှာလိုက်မယ်ဆိုရင် Rider app ဆိုရင် Food Panda Rider အတွက်ဟုတ်တယ်မလား business လား enterprise လားပါလားအဲ့လိုခေါ်လည်းမသိဘူးအဲ့ short တွေအတွက်ဆိုရင်ဟုတ်တယ်data တစ်ခုကဘာလဲဆိုရင်အရင်တော့အဲ့လိုမျိုး laptop ကြီးတကားကားနဲ့desktop တကားကားနဲ့ကင်လို့မရတော့ PC ပေါ့နော် PC platform တစ်ခုတည်းပဲအားကိုးလို့မရတော့ mobile digital platform ဆိုတာတနည်းအားဖြင့် mobile platform ပေါ်လာတာပေါ့နော်နည်းပညာဘက်မှာဆိုရင် cloud တွေပေါ်လာတယ် SaaS ပေါ်လာတယ်နောက် digital platform တွေပေါ်လာနောက်တစ်ခုကဘာလဲဆိုတော့ management အပိုင်းမှာဆိုရင် online collaboration မြေပြင်မှာ collaboration လုပ်တာထက် online collaboration ပိုများလာတယ်တချို့စီးပွားရေးလုပ်ငန်းတွေဆိုရင်မဟုတ်ပါအားလုံးနီးပါးပေါ့နော်စီးပွားရေးလုပ်ငန်းတော်တော်များများဆိုရင်ဝန်ထမ်းတွေကိုအားလုံးက online မှာလည်းလုပ်တယ်တကယ်လို့ physical မှာလုံးဝအတီးရလုပ်ရတဲ့ဟာတွေဆိုရင်တော့မှ online မှာသူတို့အခြားအချင်းချင်း communicate လုပ်ဖို့အတွက် online ဟုတ်တယ်ဂျားကန်တွေလည်းသုံးရတယ်အနည်းဆုံးတော့ Viber ဂျား group နေတော့ဖွဲ့ကြနဲ့သုံးရတယ်ကွာငါတို့ Viber တို့ဟုတ်တယ်မလား Viber တို့ WhatsApp တို့အဲ့မှာ group တွေထောင်ပြီးပြောကြရတယ်လေ ဟုတ်တယ်တနည်းအားဖြင့်ဒီမှာဆိုရင် textbook ရပြောမယ်ဆိုတော့ blog တွေ project management တို့ online community တို့အဲ့ဒါလေးတွေပေါ်လာတယ်ပေါ့တနည်းအားဖြင့် physical တကယ်လက်တွေ့အပြင်မှာcollaboration လုပ်တာနဲ့မလုံလောက်တော့အနည်းဆုံးတော့အဲ့လို group လေးတော့ဖွဲ့ထားကြအခုဆိုရင်စာတင်တဲ့ကျောင်းတက်တဲ့လူတွေလည်းပါတယ်ဒါပြတင်တန်းတက်နေတဲ့လူတွေပါတယ်အနည်းဆုံးတော့ group တစ်ခုတော့ရှိတယ်ကိုကျောင်းတက်တယ်ဆိုရင် group တစ်ခုရှိတယ်
သင်တန်းတက်တယ်ဆိုရင်လည်း group တစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့ online collaboration ပေါ့နော် physical တကယ် meeting လုပ်ရတဲ့ဥစ္စာတွေကိုလို့စားထိုးလာတာပေါ့နောက်အရေးကြီးဆုံးဒါလူခေါ်လဲအရေးကြီးဆုံးဆိုတာ business intelligence ဒါကတော့အားလုံးသိနေပြီသားပေါ့နော်စီးပွားရေးလုပ်ငန်းတွေဘာတွေတော်တော်သုံးလာလဲဆိုရင် data analytics တွေသုံးလာကြတော်တော်များများအရင်တော့ဆို ledger စာအုပ်တွေကိုတွက်ချက်ရတာနဲ့အချိန်ကုန်ခဲ့တာအခုဆိုရင် ledger စာအုပ်တွေအစား digital data ကိုသုံးလာကြတဲ့အတွက်ဒီ data တွေကိုလွယ်ကူကူတွက်ချက်လို့ရတယ်အဲ့တော့ MIS ကဒီက MIS ရဲ့ကိုကွန်ဆက်ကဒါကြီးတစ်ခုလုံးပဲဒီရပဲဘာလဲဆိုတော့သူကဟို business fan ရဲ့သူတို့ရဲ့ business ရဲ့ data တွေရှိမယ်အဲ့ data တွေကိုမှယူပြီးတော့မှအဲ့ data ကနေပြီးတော့မှဘယ်လိုပြောနော်အဲ့ data ကိုချက်ချင်းဟိုအချိန်မှန်ပစ်data လည်းမှန်ရမယ်အချိန်လည်းမှန်ရမယ်ဟိုပြီးတော့ timing ကွက်တီရောက်လာပြီးတော့မှအဲ့ရလာတဲ့ information ပေါ်မူတည်ပြီးတော့မှ decision လုပ်ဖို့အတွက်အဲ့ decision making ဟိုဟာတွေအတွက် manager တွေအတွက် decision making လုပ်ဖို့အတွက်ဒီဟာကို MIS ဆိုတာပေါ်လာပေါ့အဓိကအဲ့ဒါပဲ MIS ကိုအတူပေါက်ပြောပါဆိုရင်ဟို data တွေကို collect လုပ်တယ် data တွေ collect လုပ်ပြီးတော့မှအဲ့ရလာတဲ့ information ပေါ်မှာမူတည်ပြီးတော့မှ decision making လုပ်မှာအဲ့ဒါ MIS တစ်ခုလုံးပဲတနည်းအားဖြင့် business intelligence ရဲ့အရေးပါမှုပေါ့နော်ဆိုတော့ data analytics တွေပါတယ်အခုဆိုရင်အပြင်သင်တန်းတွေတက်ကြတယ်မလား data science တို့ data analysis တို့အဲ့ဒီအပြင်သင်တန်းတွေကပေါ်ဘယ်လိုခေါ်မလဲအလကားအပြင်းပြေပေါ်လာကြတာမဟုတ်ဘာလို့လဲဆိုတော့ဒီပညာရက်တွေက data analytics data mining data science တွေက business intelligence မှာသုံးတယ်အဲ့တော့နားလည်ရလွယ်အောင်ပြောမယ်ဆိုရင်စီးပွားရေးလုပ်ငန်းကြီးတွေကသူတို့ရဲ့ data တွေကိုဖောင်းပွပြီးနေ့စဉ်နဲ့အမျှတိုးနေတဲ့ data ပေါင်း16000ကိုanalysis လုပ်ဖို့အတွက်ဒီပညာရက်ကပေါ်လာတာအဲ့တော့ data analysis ဆိုတာဒီနောက် data analysis နဲ့အတူ interactive dashboard လေးတွေလေဒါအဲ့ဒီသင်တန်းတက်တဲ့လူဆိုသိတယ်ဒါ dashboard လေးတွေအဲ့ဒီ dashboard လေးတွေဒါပြည့်ဒီ data analytics ကအလကားမဟုတ်စီးပွားရေးလုပ်ငန်းမှာဒီ business intelligence အနေနဲ့သုံးတဲ့အတွက်ပေါ်လာတာပေါ့နော်ဆိုတော့ဒီ management ဘိုင်းမှာဆိုရင် online collaboration ရဲ့ business intelligence ရဲ့နောက်တစ်ခုကအခုလူကြီးမင်းတို့အားလုံးဘယ်ပေါ်ရောက်လာကြလဲ Google Meet ထဲရောက်လာကြအဲ့ဒါဒီ virtual meeting အဲ့တော့ web conferencing technology ပေါ်လာတဲ့အတွက်အခုဆိုရင်ဒီ study cycle လေးလုပ်ဖို့ကိုခန်းမတွေမငှားရဘူးကျောင်းဝင်းထဲမှာလည်းခွင့်တောင်းစရာမလိုဘူးစာသင်ခန်းတွေမလိုဘူးအိမ်ကိုလည်းဖိတ်စရာမလိုဘူးလူကြီးမင်းတို့စီလည်းကျွန်တော်တို့လာစရာမလိုဘူးကျွန်တော်တို့စီလည်းလူကြီးမင်းတို့လာစရာမလိုအဲ့တော့ virtual meeting တွေပေါ်လာတယ် virtual meeting ကတော့လုပ်ငန်းခွင်မှာပြောရမယ်ဆိုလုပ်ငန်းအသေးစားတွေမှာတော့တိတ်မသုံးဘူးပေါ့နော် virtual meeting ကmeeting ဘယ်လိုခေါ် business အကြီးစားတွေမှာဆိုတော့အများနဲ့သုံးတယ်ဟိုမှာရန်ကုန်ရုံးခွဲနဲ့မန္တလေးရုံးခွဲကိုအဲ့လိုမျိုးVCall နဲ့ခေါ်ပြီးတော့အစည်းအဝေးထိုင်တာတွေပါတယ်အဲ့လိုအဲ့ဒါတွေတော့မြေရှိ ဥပမာ coffee ဆိုင်တို့ pizza ရောင်းတဲ့ဆိုင်တွေဆိုရင်မလိုတော့ဘူးလေ fast food restaurant တွေတို့သူတို့ကတော့ virtual meeting ထိုင်စရာမလိုဘူးဟုတ်တယ်မလားဒါပေါ့အဲ့တော့ management ဘိုင်းမှာအဓိက IT နဲ့ပတ်သက်ပြီးဒီ technology ပေါ်လာပေါ့ online collaboration ဒါပြီး business intelligence ledger စာအုပ်ကြီးတွေအစား business intelligence ပေါ်လာတယ်တကယ်ကိုအပြင်မှာတွာလာပြီးပြောဆိုဆက်လို့ဆွေးနွေးရမယ့်အစားဒါ virtual meeting တွေပေါ်လာတယ်နောက်အဖွဲ့အစည်းပိုင်းမှာကြည့်မယ်ဆိုလို့ရှိရင်လည်းဒါကြ management unit တစ်ခုအနေနဲ့ပေါ့နော် management လုပ်တဲ့အလုပ်တစ်ခုအနေနဲ့ပဲစဉ်းစားတာအဲ့လိုမျိုးပဲနဲ့စီးပွားရေးလုပ်ငန်းတစ်ခုလုံးစာအနေနဲ့ပေါ့ပြောရမယ်ဆိုရင်အဖွဲ့အစည်းတစ်ခုလုံးစာအနေနဲ့ကြည့်မယ်ဆိုရင် web 2 technology တွေပေါ်လာတယ်တနည်းအားဖြင့် web 2ဆိုတာဘာလဲဆိုတော့ web 2မတိုင်ခင် web 1ဆိုတာဘာလဲဆိုတော့ static web page တွေတနည်းအားဖြင့် one way communication web page တင်ထားတဲ့ message ကိုပဲလုံးဝအသေးအနေနဲ့ကြည့်ရတာဒီ message ဒီလုံးဝအသေးဘာမှစိတ်ဝင်စားစရာ dynamic information တွေမပါ web 2ရောက်လာတဲ့အခါကျတော့အဲ့လိုမဟုတ်ဘူး dynamic information ပါလာတယ်ဒီ website ကိုကိုကကြည့်ရုံနဲ့မဟုတ်ဘဲနဲ့ကိုယ်တိုင်ကလည်းဒီ website ထဲမှာသွားပြီး data တွေထည့်လို့ရတယ်အဲ့ထည့် data တွေလည်းကိုကပြန်ပြီးထုတ်ကြည့်လို့ရတယ် Facebook လို့ပေါ့သူများ post လည်းကြည့်လို့ရတယ်ကိုယ်တိုင်လည်း post တင်လို့ရတယ်အရင် website အဟောင်းကြီးတွေဟိုးရှိတော့ website အဟောင်းတွေဆိုရင်သူက static ပဲ personal blog ပုံစံမျိုးလေးပဲ
personal blog ပုံစံလေးဒါတော့ comment ရလို့ comment ရေးလို့ရတာနောက်ပိုင်းမှာနော် ဒီမှာလည်းပြောထားတယ် blog တို့ wiki တို့ ဟုတ်တယ် blog တို့ wikipedia wiki တို့ wikipedia တောင်မှအခုဝင်ရေးလို့ရပြီလေ user account ဖွင့်ပြီးဝင်ရေးလို့ရတယ်ဒါပေမဲ့ဝင်ရေးလို့ရတာကိုလည်းဟိုမှာရေးချင်တဲ့လူရေးလို့မရအောင်လို့သူတို့မှာ version control လည်းရှိတယ်ဒီလားပြောမှဆိုရင်ပုံမှန်ရေးနေကြလုံးဝ legitimate writer ရေးထားတာကိုသူကတင်ထားတယ်နောက်တစ်ခါဟိုတယောက်က information ထပ်ထည့်ပြီးတော့မှထည့်လိုက်တယ်မလားထည့်လိုက်တာကိုသူအရင်ဆုံး fact check ပြီးတော့မှသူထည့်လိုက်တာကတော့ချက်ချင်းပြင်သွားတယ်ဒါပေမဲ့ fact check ပြီးမှထပ်ပြီးမှ fact check တယ် fact check ပြီးတော့မှတကယ်လို့မှားရဆိုရင်ပြန်ပြင်တယ်ငါကို version ကိုပြန်သွားတယ်အဲ့လိုမျိုးတွေပါရှိတယ်သူတို့မှာwiki ကအဲ့တော့ information misinformation မဖြစ်အောင်လို့သူတို့တက်နိုင်သမျှတော့အဲ့လိုမျိုး protection လေးတော့ရှိတယ်သူလည်းအစတော့ဟို web 1 ပုံစံ web 1.0 ပုံစံ အရင်ကဘယ်လိုလဲဆိုအဲ့ Wikipedia page ကဘယ်လိုစလဲဆိုလူတစ်ယောက်ထဲကနေစတယ်အဲ့အားကြီးတစ်ခုလုံးကိုအဲ့ဒီဟာကြီးတစ်ခုလုံး information တွေကိုတစ်ယောက်ထဲနဲ့ထိုင်ရေးတယ်တစ်ယောက်ထဲနဲ့ထိုင်ရေးအခုအဲ့လူနာမည်မေ့နေသူဆိုရင်အခုမီလီယံနဲ့ချီနေသူ article တွေရေးခဲ့တာမီလီယံနဲ့ချီနေပြီ လူတစ်ယောက်ထဲကုန်ထိုင်ရေးရပါ static page တစ်ယောက်ထဲကနေရေးတယ်အဲ့ဒီတစ်ခုလုံးနောက်မှအဲ့ဒီ collaborator တွေတမျိုးများပြီးတက်လာအဲ့တော့ collaborator တွေဟို data ဝင်ပြီးတော့ဟို real time ပြင်လို့ရတယ်ထည့်လို့ရ data အသစ်တွေထည့်လို့ရဆိုတာကြတော့ this record တောင်ရှိရလေ the most wiki written လားပါလားမသိထိုင်ရေးနေသူဘာမှမဟုတ်ဘူးသူအားတဲ့ချိန်တိုင်းထိုင်ရေးနေသူမနက်ခင်းမိုးလင်းပြီဆိုတာနဲ့အဲ့လိုတနေ့ကိုသူ12နာရီလောက်ရေးရတယ် oh my god အဲ့ဒါကြတော့သူက web 1ခေတ်ကလေးอ่ะဗောနော်ဟို web 2လည်းရောက်လာရောဒီမှာ comment လေးတွေပါလာတယ် message box လေးတွေပါလာတယ်အဲ့တော့ဒီ website ကပုံသေးကြီးကြည့်ရတာမဟုတ်တော့ဘဲနဲ့ဒီ website နဲ့အတူ interaction လုပ်လို့ရတယ် comment တွေဝင်ရေးလို့ရတယ် message တွေပို့လို့ရတယ်နော်ဒါတွေပါလဲအခု web 3ဆိုပြီးဖြစ်လာတယ် web 3ဖြစ်လာတဲ့ဟာကျတော့ AI ခေတ်ကိုပြောချင်တာ AI ခေတ်ဆိုတဲ့ဥစ္စာမှာ AI နည်းပညာတွေဒါပြီးလို့ရှိရင်ဒါပြီးတော့ ဗာလဲ augmented reality တို့ပါတော့လေ virtualization နည်းပညာတွေပေါ်လာတယ်အဲ့တော့ website ထဲမှာကိုယ်တိုင်ဝင်ပြီးတော့ data အသွင်းထုတ်လုပ်ရုံတင်မကအခု web 3ခေတ်မှာဗာလဲဆိုရင်အဲ့ဒီ virtual reality တဲ့ကိုရောက်နေတယ်လို့ခံစားရတာအဲ့တော့ VR မျက်မှန်လေးတက်လိုက်အဲ့ဆိုရင်ပြင်ပလောကမှာတကယ်မရှိတဲ့မြင်ကွင်းတွေမြင်ရတယ်ကိုယ်တိုင်မခံစားဘူးတဲ့ဘယ်လိုခေါ်ပြင်ပမှာတကယ်မရှိတဲ့ဟာတွေကိုတကယ်ရှိတဲ့ပုံစံမျိုးထင်ရအောင်ပေါ့နော်ဤပညာလို့ဆိုအဲ့ဒါကြတော့ဗာလဲဆိုတော့ web 3ဒါ web 2ဆိုတဲ့ဟာမြင်လို့ပေါ့နော် web 1ဆိုတာဒီ static page ကြီး web 2ဆိုတာအခုကျွန်တော်တို့အားလုံးသုံးနေတဲ့ application တွေ website တွေအဲ့ဒါဒီ web 2အဲ့ဒီ web 2ဒီဘယ်တွေကိုရောက်လာလဲဆိုတော့ organization နဲ့ရောက်လာတာဆိုတော့စီးပွားရေးလုပ်ငန်းတွေက web 1ကိုလည်းသုံးဘူးခဲ့ကြတယ်เนาะအစိုးရဒီဌာနဆိုင်ရာ page တွေဆိုလို့ရှိရင် web 1ကနေပဲတက်လာကြ web 2ဆိုတဲ့ဒီကအပြန်လှန် interaction လုပ်လို့ရတဲ့ website တွေ dynamic website တွေကိုလုပ်ငန်းတော်တော်များများမှာသုံးလာကြတယ်အဲ့တော့ online community လေးတွေပေါ့နော် online community လေးတွေ wiki တွေ email တွေအဲ့ဒါတွေပါတဲ့ website တွေပေါ့နော်အဲ့ဒါလေးတွေပေါ်လာတယ်နောက်တစ်ခုကဘာဆိုတော့ telework ဆိုတာနားမရှင်းဘူးဆိုရင်နောက်တစ်ခုရှိတယ်အားလုံးကြားဘူးတဲ့ဟာ work from home အဲ့ဒီ work from home ဆိုတာဒါ telework လို့ခေါ်တာတနည်းအားဖြင့်ဟိုအရင် traditional office တွေမှာလုပ်ရတဲ့အလုပ်ကိုအဝေးတနေရာနေလှမ်းပြီးလုပ်လို့ရတဲ့အလုပ်တွေဥပမာအခုဆိုရင် IT အလုပ်တွေမှာဘာတွေရှိလဲ server maintenance လုပ်ရမယ်ဆိုရင်ဟိုဟာပေါ့နော် cloud service တွေသုံးထားတဲ့organization မှာဆိုရင်ကိုအဲ့ဒီ cloud server ကို maintain လုပ်ဖို့အတွက်အဲ့ဒီ AWS headquarter မှာသွားထိုင်စရာမလိုဘူး server ဗာလဲ data center မှာသွားထိုင်စရာမလိုကိုအိမ်ကနေပဲ configuration လှမ်းလုပ်ပေးလိုက်ရုံပဲ work from home ဆိုလို့ရှိရင်အများကြီးရှိပါတယ်ဒါ IT လုပ်ငန်းမှာမဟုတ်ဘူး hotel တော့မရှိလောက်ဘူးနော် hotel work from home work from home boss ကြီးလေ boss ကဘာမှလုပ်ဆရာမလို work from home အဲ့တော့ system ကောင်းတဲ့ခါရင်တော့အဲ့လိုလုပ်လို့ရပါပေါ့ management system ကောင်းတော့လေအခုအကုန်လုံးပြစ်ထားလို့ရတယ်ပေါ့ management system ကောင်းတော့ အကုန်လုံးပြတ်ထားပြီကွာအဝေးတနေရနေလှမ်းပြီးတော့မှဘယ်နှစ်နိုင်ဆိုရင်ဘသူကဘယ်လောက်လောက်အဲ့လိုလေးလှမ်းခိုင်းနိုင်သွားနောက်တစ်ခုကဘာလဲဆိုရင် co-creation ဆိုတဲ့ business value ပေါ်လာတယ်အဲ့တော့ co-creation ဆိုတာဒီအတူတကွဟို
ဒီ business နဲ့ပတ်သက်တဲ့ result တွေကိုအတူတူဖန်တီးကြတဲ့ဟာပေါ့များသောအားဖြင့်အရင် business model တွေမှာကြတော့စီးပွားရေးလုပ်ငန်းတိုးတက်ဖို့ဒီစီးပွားရေးလုပ်ငန်းအကျိုးမြတ်များများရဖို့ဆိုတာဒီအထက်လူကြီးတွေရဲ့ဆုံးဖြတ်ချက်နဲ့ပဲတွားကြတာအထက်လူကြီးတွေအသုံးကျရင်အကျိုးမြတ်ရမယ်ကိုသက်တာမယ်အထက်လူကြီးတွေရဲ့ဆုံးဖြတ်ချက်ကိုယ့်ကိုမစာနာတဲ့ဟာဆိုလို့ရှိရင်ကိုဒုက္ခရောက်မယ်မှားတယ်ဆုံးဖြတ်ချက်ဆိုလို့ရှိရင်လည်းစီးပွားရေးလုပ်ငန်းကျဆင်းမယ်အဲ့တော့အခုကကြတော့အဲ့လိုမဟုတ်တော့ co-creation တနည်းအားဖြင့် product တွေပေါ်အာရုံစိုက်မဲ့စာsolution တွေဒါပြီးလို့ရှိရင် solution တွေပေါ်အာရုံစိုက်လာကြတယ်နောက် internal resource တွေအစားဒါ network တော့ supplier တွေ collaboration နဲ့ဘာလဲ customer နဲ့ collaboration ပို့ပြတနည်းအားဖြင့် co-creation ဆိုတဲ့နာမည်အတိုင်းစီးပွားရေးဒီ business value ကိုအတူတကွဖန်တီးကြတဲ့ culture ပေါ်လာတာပေါ့နော်အဲ့ကြတော့ကို နည်းနည်း speed လေးတင်ရအောင်လား ဒီမှာနည်းနည်းကြာနေ ပြင်းသွားလိမ့်မယ်ဒီမှာရင်ကျတော့ကြာနေ โอ ပြ เค င်းသွားလိမ့်မယ်တက်နားလဲပါလေလို့ အဲ့လောက်ဆန္ဒဖြစ်ပါတယ်အဓိကဒီ cloud computing ရဲ့နောက်ဆုံးနှစ်ချုပ်ရမယ်ဆိုလို့ရှိရင်တော့ခုနပြောခဲ့တဲ့နည်းပညာတွေပေါ့နော်အဲ့ဒီနည်းပညာတွေမပါဘဲနဲ့စီးပွားရေးလုပ်ငန်းကိုတရက်လောက်လဲပတ်ဖို့ဆိုတာမစင်စားစရာပဲအနည်းဆုံးတော့ဖုန်းလိုတယ်အင်တာနက်လိုတယ် website လိုတယ်အဲ့ဒါ အခုငါတို့ဘာဖြစ်သွားအကုန်ပြုတ်ကြရမှာပဲလေငါတို့အားကြောင့်မို့မြန်မာနိုင်ငံတကယ်တမ်းလုံးဝ black out လုပ်ချင်တာဒါတော့မှသူတို့လုံးလို့မရဘူးလေဆိုဘန်နေပါလေပတ်လို့မရဘူးလေလဲပတ်လို့မရရင်နိုင်ငံကြီးကဘာမှနိုင်ငံဆိုမရှိတော့ဘူးကွာအားကြောင့်မို့မဖွင့်မနေရကိုဖွင့်ရတယ် ပြောချင်တာကအင်တာနက်ဆိုတာဒီကလေးတွေပျော်ဖို့ထားပေးထားတဲ့ accessory တစ်ခုမဟုတ်ဘူး social media ဆိုတာလည်းကလေးတွေကစားစရာပေါ့နော်လူငယ်တွေအတွက်ဟိုပျော်စရာဖန်တီးတဲ့နေရာတစ်ခုတည်းမဟုတ်။ဘာလဲဆိုတော့ဒီစာကြောင်းမှာပြောထားတဲ့အတိုင်းဒီ internet website social media phone telecommunication မပါဘဲ run ရတဲ့ business ဆိုတာဒီလုံးဝစဉ်းစားလို့မရဘူးပေါ့နော်မစဉ်းစားရဲလောက်အောင်မဖြစ်နိုင်ဒီလောက်ထိဖြစ်လာအဲ့ဒါနောက်ဆုံး message ကတာပါပဲအဲ့တော့ UCS မှာရောက်တဲ့လူတွေဆိုသိရလေ UCS မှာရောက်ပြီဆိုရင် internet ချိန်မရရင်ဘာမှလုပ်မရကုတ်တူလည်းရေးမရ အိမ်စာလုပ်မယ်ဆိုရင်လည်း internet လိုတယ် tutorial တချို့ tutorial တွေဆိုလို့ရှိရင်လည်းinternet လိုတယ်ဒါမှမဟုတ်ရင်ဟိုတချို့ lecture တွေဆိုရင်ဟို website ထဲကသွားပြီးတော့ကြည့်ရတာမျိုးရှိတယ်အဲ့ဒါခါကျတော့ slide တွေပါဒီချက်ဒီ slide လေးဖွင့်ရဆိုရင်ဘယ် slide ကိုသွားဖွင့်ရမှာလဲသွား down လိုက်လေအတင်ထားပြီးသွား down လိုက်လေ line ရမရလားအဲ့လိုဆိုတော့ကကွေးဖြိုးကြိုက်တဲ့အပိုင်းလာပါပြီ delivery တွေပါတယ်အဲ့တော့ကနောက်တစ်ပိုင်းကဘာလဲဆိုရင် globalization ပေါ့နော်ကမ္ဘာကြီးကရွာကြီးဖြစ်လာတယ်ဆိုတော့ concept မှာအဲ့တော့ဒီ IT နည်းပညာတွေပေါ်လာတာနဲ့အမျှသူနဲ့အတူဟိုကောင်းကျိုးဆိုးကျိုးတွေလည်းတွန်တွဲပြီးပါလာတယ်ပေါ့အဲ့တော့ဘယ်ရစလဲဆိုလို့ရှိရင်ဒီနည်းပညာတွေဘာတွေလုံးဝမရှိခင်တုန်းကဆိုရင်လူတွေကအချင်းချင်း isolated ဖြစ်နေကြတာတနည်းအားဖြင့်ကိုနေတဲ့နိုင်ငံမှာပဲကိုနေကြတယ်ကိုရွာကိုနေကြတယ်ကိုဒေတာကိုနေကြတယ်တွားပြီးတော့တခြားဒေတာတွေလဲပတ်တာတွေစီးပွားရေးလုပ်တာတွေမရှိခဲ့ဘူးဒါပေမဲ့ဒီလူတွေကဘာကြောင့်အခုလိုမျိုးကူးလူးသွားလာတာတွေဖြစ်လာကြလဲဆိုရင်ဘာသူတို့ပို့ပြီးနီးစပ်စီလဲဆိုရင်စီးပွားရေးလုပ်ရင်းနဲ့နီးလာကြတာထင်တာပါပဲတကယ်တမ်းကျကိုလိုနီကြောင့်နီးလာတာမလားကိုလိုနီကဒီအရင်ဆုံးဒီကနေစားကိုလဘက်ကဒီမှာလမ်းအသစ်တွေရှိတယ်ပေါ့နော်လမ်းအသစ်တွေရှိတယ်သွားပြီးတော့မှတင်းလို့ရတယ်လို့ပြလိုက်တာအနောက်ကနေလိုက်လာအခုလဲ US ကအဲ့ဟိုမှာနေသွားတော့သွားတင်းလိုက်တယ်လေဝိုင်းရှိရလို့ကြားလို့မသွားတင်းလိုက်တယ်လေအဲ့တော့ဒီ test book ရဆိုလို့ရှိရင်ပေါ့နော် Venezuela ပြည်သူတွေနဲ့ American ပြည်သူတွေက isolate ဖြစ်နေတာအဲ့ဒါကို invasion အဖြစ်ပေါ့နယ်ချဲ့ခြင်းအဖြစ်သွားပြီးတော့ close ဖြစ်အောင်လုပ်ပေးလိုက်တာပေါ့နော်ကျေးဇူးတင်ပါတယ်နောက်ထပ်လာမှာ Greenland လာလိမ့်မယ် Greenland ပြီးရင် Iran လာမယ်ထားပါတော့နိုင်ငံကြီးတွေပါသွားပြောချင်တာတကယ်တမ်းတော့မဟုတ်ပါဘူးဒါတွေးတစ်ခုပေါ့နော်ဒီ test book ရဆိုရင်တော့ဒီမှာကကိုလဘတ်ကိုပြတာဥပမာကိုလဘတ်ဥပမာတိတ်တော့မကောင်းအားကြောင့်လေကိုလံဘတ်ကြီးမြင်တော့ကိုလံဘတ်ကြီးမြင်တော့ကျွန်တော်အဲ့ဒါကိုလိုနီဆိုပြီးတော့သွားပြီးတတိယလိုက်တာအဲ့ဒါကြောင့်စကားစတာဒီတော့အဲ့တော့ပြောချင်တာဒီအဲ့လိုမျိုးဒီမှာဆိုရင် develop country နဲ့ developing country အဆက်အသွယ်ပြတ်တောက်နေတဲ့
ဒီလိုပေါ့အဆက်အသွယ်အချိတ်ဆက်ပြတ်တောက်နေတဲ့ဟိုအချိတ်ဆက်မရှိတဲ့လူတွေကိုချိတ်ဆက်ပေးနိုင်တာပါလဲဆို World Trade ကုန်သွယ်ရေးနဲ့ချိ နောက် တ် ထပ် ဆက် တစ်ခု တာ ဘာရှိသေးလဲဆိုတော့ငါတို့ဟိုအင်္ဂလိပ်ကအကုန်လုံးကိုလိုနီလို့ငါတို့ဘာဖြစ်သွားလဲတကဘာလုံးရဲ့ language ကအင်္ဂလိပ်ဖြစ် အ သွား င်္ဂ တယ်ငါ လိပ် တို့အ ဖြ င်္ဂ စ် လိပ် ပါ မ တ ပါ ယ် ဘူး ဒါ အင်္ဂလိ လည်း ပ်မ ပါ ပါ တာ အလုံး ပေါ့ ဖြစ် နော် ဒါကြ အဲ့ တော့ မှာ လေ သူတို့ရဲ့ကားချားတွေဟုတ်တယ်မလားနီးစပ်သွားဆိုတာတဲ့ force နီးစပ်အောင်လုပ်လိုက်တယ် ကဲအခုလေဟို meeting ရောက်လာကြတယ်လူကြီးမင်းအပေါင်းပေါ့နော်လူကြီးမင်းအပေါင်းအခုဒီ meeting ရဲ့အဓိ ဟို က အတွေ့ နှစ် လေး သာ တွေ ရ လည်းဝင်ပြီးပြောလို့ရပါတယ်လို့ အဓိကနှစ်သာရအခုချိန်မှာပေါ်လာပါပြီခုနကတော့စာဖတ်ပြနေတယ်လို့ဖြစ်နေမှန်ပါတယ်အခုဟာဒီတက္ကသိုလ်ကတင်ရိုးပေါ့နော်တက္ကသိုလ်ကစာအုပ်ကိုဆွေးနွေးတာဒီထက်အကြောင်းအရာတွေကိုဆွေးနွေးတာဆိုပေမဲ့ဒီအထက်အကြောင်းအရာတွေအပြင်ကိုတို့ကတကယ်ကိုဒီစီးပွားရေးအမြင်နဲ့နိုင်ငံရေးအမြင်ဆိုတာအခုဘယ်လိုခေါ်မလဲ အဓိကကဒီနိုင်ငံရေးမကောင်းရင်စီးပွားရေးလုပ်လို့မရဘူးလေအဲ့ဒါလေအကုန်လုံးကကြည့်ရတာပဲ ဟိုနိုင်ငံရေးဆိုတာကြတော့အဲ့လိုပေါ့ကမ္ဘာနိုင်ငံရေးရယ်စီးပွားရေးရယ်အဲ့ဒီအမြင်တွေကိုပေါင်းပြီးတော့ဆွေးနွေးကြမှာဆိုတော့ဒါကြောင့်အားလုံးဖိတ်ခေါ်လိုက်တာအဲ့တော့ IT သမားမှန်ရင်စီးပွားရေးအုံနောက်ရှိတဲ့နဲ့ဘာလို့ဆိုတော့လုပ်ငန်းခွင်ရောက်လို့ရှိရင်ကိုကဒီစီးပွားရေးအုံနောက်နဲ့အလုပ်လုပ်ရမှာဟုတ်အဲ့တော့ကဒီအကြောင်းလေးကိုဒီလိုလေးဆွေးနွေးသွားမှာဆိုတော့ဗောနော်အခုမြင်တဲ့အတိုင်းပဲစာထဲမှာရေးထားတာတော့ဒါကော်လံဘတ်ရဲ့တင်ပေါ်တွေရောက်လာတဲ့ချိန်ကစပြီးတော့ဒီစက်မှုတော်လှန်ရေးကြောင့်လူတွေကပို့ပြီးနီးစပ်လာတယ်ပေါ့ဒါပေမဲ့ကိုတို့အတွေးရဆိုရင်တော့တကယ်တမ်းလူတွေကိုနီးစပ်စေခဲ့တာတကယ်တမ်းကဟွာကြောင့်မဟုတ်စီးပွားရေးကြောင့်မဟုတ်ဒီစားတဲ့ကလို့မဟုတ်နော်ကိုလိုနီနယ်ချက်ကြောင့်နီးစပ်ကြအဲ့တော့အဲ့လိုမျိုးနီးစပ်တာတော့ဟုတ်ပါတယ်ဒီအားလုံးကကဘာကြီးကရွာကြီးတစ်ခုလိုမျိုးအင်တာနက်တွေဒါပြီးတော့တယ်လီဖုန်းတွေနဲ့ချိတ်ဆက်သွားတယ်ဒါပေမဲ့နစ်နာတဲ့သူတွေရှိတယ်ဒီလိုမျိုးအများကြီးချိတ်ဆက်မှု ဘာနစ်နာလဲဆိုတော့အကုန်လုံးနစ်နာတယ်ငါတို့ကားချားတွေအရင်တော့ကရှိခဲ့တဲ့ကားချားတွေပျောက်သွားတယ်ကွာနိုင်ငံတစ်ခုချင်းစီရဲ့ဟိုကားချားအဟောင်းတွေကောင်းတဲ့ကားချားတွေရှိမယ်ဆိုးတဲ့ကားချားတွေရှိမယ်ဟုတ်တယ်မလားအကုန်လုံးကတော့ကောင်းတာကြီးတော့မဟုတ်ဘူးပေါ့အဖြစ်တချို့ကားချားလေးတွေထိမ့်သိမ်းနေတာလေးတွေပျောက်သွားတာပေါ့ စီးပွားရေးအားသာချက်တွေဒါပြီးတော့အရင်ချင်းမှုဝင်တဲ့အားသာချက်တွေပျောက်သွားဘလို့ပျောက်သွားလဲဆိုရင်အထူးသဖြင့်အနောက်တိုင်းနိုင်ငံတွေပေါ့နော်အနောက်တိုင်းနိုင်ငံဥရောပနဲ့အမေရိကန်နိုင်ငံတွေမှာဆိုရင်ဟိုအရင်တုန်းကကြတော့သူတို့နိုင်ငံပို့ပြီးတိုးတက်တာဟုတ်တယ်မလားအနောက်တိုင်းနိုင်ငံတွေဒီစက်မှုတော်လှန်ရေးပထမဆုံးဖြစ်ခဲ့တဲ့နိုင်ငံတွေဖြစ်တဲ့အတွက်သူတို့ဒီတာမန်အားဖြင့်ဆိုရင်အာရှနိုင်ငံတွေထက်တိုးတက်တယ်အာဖရိကနိုင်ငံတွေထက်တိုးတက်တယ်ဒါပေမဲ့ဒီ IT နည်းပညာပေါ်လာတဲ့အခါကျတော့ဒီတိုးတက်ပြီးသားနိုင်ငံတွေကြီးပဲဟိုအလောက်ကန်ခွင့်လန်းကောင်းကောင်းရတာတွေနောက်ဘယ်လိုခေါ်မလဲစားဝတ်နေရေးပြည်လဲတာတွေမဟုတ်တော့ဘူးသူတို့ကြီးပဲပြည်လဲတော့တာမဟုတ်တော့ဘူး။ဘာလဲဆိုတော့အဲ့ဒီအနောက်တိုင်းနိုင်ငံတွေကဘယ်လိုခေါ်မလဲဝန်ထမ်းတွေခန့်လို့ရှိရင်သူတို့နိုင်ငံသားတွေမခန့်မဲနဲ့ဘယ်ကလူတွေကိုပို့ပြီးခန့်လာကြလဲဆိုတော့ဆင်းရဲတဲ့နိုင်ငံပေါ့ပို့ပြီးတော့ဆင်းရဲတဲ့နိုင်ငံတွေလစာတိတ်ပြီးတော့ကြီးမများမဲ့နိုင်ငံတွေကနေပို့ပြီးခန့်လာကြတယ်အဲ့မှာ ပိုခမ်းဖို့အတွက်ဘာလုပ်ရမလဲ immigration လုပ်ရမယ် อืมအဲ့တော့ဘသူ သူ တွေက တို့နိုင်ငံသားလုပ်ခွင့်ပေးမယ်ပေါ့နော်သူတို့နိုင်ငံသားလုပ်ခွင့်ပေးပြီးတော့မှသူတို့ရဲ့ဘယ်လိုလဲနိုင်ငံသားလုပ်ခွင့်ဆိုရင်နိုင်ငံသားအပြည့်အဝတော့မဟုတ်ဘူးတယ်မလား อืม ဟိုပေါ့လောက်ကင်လာစာနဲ့ဘယ်လိုပြောမလဲဗီဇာနဲ့ပေါ့နော်အလုပ်ဗီဇာနဲ့ပေါ့ အားကြတော့လူကိုယ်တိုင်ခေါ်လိုက် သူ တာ တို့အဲ့ကြတော့နှစ်ဖက်မှာဘယ်လိုဖြစ်လဲဆိုတော့နိုင်ငံသားတွေသူတို့နိုင်ငံသားတွေကြတော့အလောက်ကင်ခွင့်လန်းနေနေသွားပြီးတော့မှတခြားနိုင်ငံသားတွေကြတော့အလောက်ကင်ခွင့်ရပို့ရတယ်ပေါ့နော်ဒါပေမဲ့တခြားနိုင်ငံသားတွေကြတော့ဘယ်လိုဖြစ်လဲဆိုတော့ဟိုဒီသူတို့နိုင်ငံသားရသလောက်လာစာမရဘူးအဲ့လိုဖြစ်သွားတယ် ခေါ်တဲ့နှစ်ဖက်မှာအားနေချက်အားသာချက်လေးတွေ အဲ့ဒါကြတော့ဟိုဟာကိုကြီးဖြစ်ပြောတာကြတာဗာလဲဆိုတော့လူကိုယ်တိုင်ခေါ်လိုက်တာလာခဲ့အမေရိကန်ကိုလာခဲ့ UK ကိုဒီမှာအလုပ်ပေးမယ်ဆိုပြီးလူကိုယ်တိုင်ဗီဇာတွေ passport တွေနဲ့ခေါ်ဒါပေမဲ့ဒီဟာကြဘာပြောလဲဆိုလို့ရှိရင် IT နီးနဲ့ပေါ့နော် online ကနေလှမ်းပြီးအလုပ်ခန့်လိုက်တာအလုပ်ခန့်လိုက်တဲ့ခါကျတော့ဟိုဥပမာ ဒါပေမဲ့လည်းတူတူပဲဟုတ်လား อืม logic ကတော့တူတူပဲငါတို့ logic တော့တူတယ် ဟိုအိန္ဒိယ technology ရှင်တွေခေါ်လိုက်တာက US က technology မပြောတော့ပါ ဟို Microsoft Department ကနေဖုန်းခေါ်တာပါဆိုတာကိုလုံးဝမယုံချင်တော့အဲ့ Indian accent ကိုကြားတာအဲ့လိုဟာတာတွေတောင်ပေါ်တယ်ပေါ့နော်ဆိုတော့အဲ့ဒါဒါကိုဥပမာပြလဲဆိုရင်ဒီအနောက်တိုင်းကုမ္ပဏီ သူက ကြီး ဘယ် တွေ လိုလဲဆိုတော့ဟိုလာကဘယ်လိုပြောမလဲအခြေခံလာစာနေတဲ့နိုင်ငံတွေက ဟုတ်တယ် အလုပ်သမားတွေကြတော့သူတို့မှာပညာတွေရှိပေမဲ့သူတို့မှာလုပ်ပိုင်ခွင့်မရှိဘူးဖြစ်နေအဲ့တော့သူတို့ကဘယ်လောက်ရလုံမှာပဲကွာသူတို့စားဖို့တောက်ဖို့အဆင်ပြေဖို့တော့ဘယ်လောက်ရလုံမှာပဲအဲ့တော့ဟိုဘက်ကကြတော့ဘာလို့လဲဆိုဟိုဘက်ကအလုပ်ကိုင်အလုပ်သ အလုပ် မား သား လို့ လိုတယ်ဒီ low wage area တွေပေါ့နော်ဒီတိုးတက်မှုနှေးကွေးတဲ့နိုင်ငံတွေမှာကြတော့ဘာလို့လဲဆိုရင်
လာစာကောင်းတဲ့အလုပ်တွေလိုတယ်အဲ့တော့ဒီနှစ်ခုကဘာလဲဆိုတော့ balance မျှသွားဒါပေမဲ့ဂျားထဲမှာဘယ်သူတွေကနာသွားလဲဆိုရင်အဲ့ဒီဥရောပနိုင်ငံသားတွေအနောက်တိုင်းသားတွေကသူတို့ရမယ့်အလုပ်ကိုင်ခွင့်လန်းတွေကတခြားနိုင်ငံသားတွေစီရအဲ့ဒါလေးပါနော်ဒါသူ challenge တစ်ခုနောက်တစ်ခုကဘာလဲဆိုရင်စီးပွားရေးလုပ်ငန်းလုပ်တဲ့အခါကျရင်ကျွန်တော်တို့ကိုပြည်တွင်းထုတ်ကုန်တွေပဲကိုရက်တီလို့ရတယ်ဆိုတာရှားသွားပြီဘာလဲဆိုတော့ဒီ economy ရဲ့တော်တော်များများဒီ export import ပေါ်မှာအများကြီးမိခိုလာကြတယ်ပေါ့နော်အခုကျွန်တော်တို့သုံးနေတဲ့ပစ္စည်းတွေစားတဲ့စားတောက်တွေဆိုရင်လည်းတော်တော်များများ import export တွေ import တွေများတယ်ပေါ့နော်ဒါနိုင်ငံတခြားနိုင်ငံပစ္စည်းတွေရှိတယ်လို့ပဲတ ဟို ခြား တခြားဘာမှမကြည့်နဲ့ electronic device တွေအကုန်လုံးက export တွေ import တွေ import တွေဟုတ်တယ် import တွေ အဲ့တော့အဲ့လို export import လုပ်တဲ့အခါမှာလည်း export ကြတော့ငါတို့မြန်မာနိုင်ငံကကြတော့ကုန်ကျန်းတွေပဲထွက်တာများတယ်အချောမထွက်နိုင်ဘူးအချောမထွက်နိုင်တော့တိတ်ပြီးတော့မှဘယ်လိုပြောမလဲဟိုပေါ့ပြည်ပဝင်ငွေတိတ်မရှိဘူးပေါ့ อืม သူတို့ကသူများဘယ်လိုလဲဆိုတော့သူများနိုင်ငံကကြတော့ကုန်ကျန်းအောင်ယူပြီးတော့မှကုန်ကြောပြန်ထုတ်ပြီးတော့မှယူတယ်။များသောအားဖြင့်ကုန်ကြောကပို့ပြီးကုန်ကျန်းတဲ့ပတ်စံရတာ။ကုန်ကျန်းငါနေပြီးတော့ငါတို့ကုန်ကြောလုပ်ဖို့အတွက် technology မရှိဘူး။ technology ဒီ technology ရှိဖို့အတွက်လည်း technology ကိုယူဖို့အတွက်လည်း budget ကမရှိဘူးအဲ့လိုဖြစ်နေ။ အဲ့တော့အဲ့ဒီ technology ရှိတဲ့နိုင်ငံကိုကုန်ကျန်းတွေသွားပေးရရော ကုန်ကျန်း သွားပေး သွား ပြီး ပေး ကု လိုက် န် တယ် ကြော ။ အဲ့ ကို တော့သူ ပြန် တို့က ဝယ် ကိုစီရကုန်ကျန်းကိုယူပြီးတော့မှကုန်ကြောပြန်ထုတ်ပြီးကိုဈေးကြီးပြေးပြီးပြန်ရောင်းလိုက်ရ ရောင်းအေးအဲ့လိုပေါ့နော်ဆိုတော့ပြောချင်တာက export import ပေါ့အများကြီးမှီခိုလာတဲ့ဥစ္စာမှာကုန်ပစ္စည်းတွေပဲ export import လုပ်လိုက်တာမဟုတ်ဘာတွေပါ export import များလာလဲဆိုလို့ရှိရင်အလုတ်ကင်ခွင့်လန်းနေရလဲ export import need to ဆိုတာနိုင်ငံခြားအလုပ်တွေပြည်တွင်းကိုရောက်လာတယ်အဲ့လိုပဲဒါပေမဲ့မြန်မာပြည်မှာတော့ပြည်တွင်းအလုပ်ကနိုင်ငံခြားကိုလှမ်းခေါ်တယ်ဆိုတော့မရှိသေးဘူးပေါ့နော် US နဲ့ China ဆိုရင်လည်းလေဟို political ဘိုင်းရတာတက်တယ်သူတို့ business ဘိုင်းကတော့သူတို့ကတစ်ခုနဲ့တစ်ခုပေါ့အရင်မိခိုးတယ် อืมဟို အဲကြောင့်မို့ တရုတ်ကစီးပွားရေးပညာရှင်တွေကိုခန့်ထားတဲ့ US ဟိုအလုပ်ငန်းတွေလည်းအများကြီးရှိတယ်အဲ့လိုပဲတရုတ်ကုမ္ပဏီတွေမှာ US ပညာရှင်တွေအများကြီးခန့်ထားရတယ်လည်းရှိအဲ့တော့ ဒီမှာပြောထားတာကျတော့ဖုန်းတွေကွန်ပျူတာတွေမှာဆိုရင်လည်း microchip တွေကကျတော့ US မှာထုတ်တယ် US ရဲ့ Silicon Valley ဆိုတာရှိတယ်အဲ့ဒီနေရာမှာသူတို့ကအများဆုံးထုတ်တယ်ပေါ့အဲ့ကထုတ်ပြီးတော့မှပဲ assembly ကိုကျတော့ China ပို့တယ်ဘာလို့ assembly China မှာလုပ်လဲဆိုတော့ China ဘယ်လိုပြောမလဲလာဆောင်နေတယ်လေအဲ့တော့ လာစားနေ ဟုတ်တယ် တယ်ပဲ piece လို့ လာဆောင်နေနေပဲပြေးပြီးဆင်လိုက် iPhone တွေပါဆိုရင်လည်းအကုန်လုံး US ကထွက်တယ်လို့ဆိုပြီးမဲ့တကယ်လောက်တာ China ကလောက်တယ် อืม အဲ့တော့ အမေရိကန်မှာလုပ်နေတဲ့လုပ်ငန်းတွေကိုနိုင်ငံခြားကိုလှမ်းခိုင်းလို့ရတာပေါ့နော်နိုင်ငံခြားအလုပ်သားတွေကို အခု ခိုင်းမိတယ် သူတို့ကအခုကိုပြောချင်တာတခုရှိရသေးလားအခုဟို US နဲ့ China ကဟို tariff တွေရှိရတယ် tariff ဆိုတာဘာမှမဟုတ်ဘူးဟို ခေါ်နေပါ tax တွေတိုးကောက်လိုက်တာ import export တွေပေါ်မှာ tax တွေတိုးကောက်လိုက်တာ tariff ရဲ့အတိတ်ပဲဘာမှမဟုတ်အခု Donald Trump ကကွာဟို China ကနေလာတဲ့ဟာတွေအကုန်လုံးသူတို့ import export တွေကိုပေါ့နော် import တွေပေါ့သူတို့တွေကိုကျတော့ import ပေါ့နော် China export တွေကိုသူက tax တွေတိုးကောက်လိုက်တယ် China ကလည်းUS ကအဲ့လိုတိုးကောက်ရကောင်းလားဆိုပြီးသူကလည်းအားကြမခံပြန်ပြီးတိုးကောက်တယ်အဲ့တော့ဂျားထဲမှာဟိုဟာတွေက business သမားတွေက consumer ကုန်ကျန်းတွေကလည်း နော် ဈေးကြီးသွားတယ်ကွာဈေးကြီးသွားတယ်အဲ့ချိန်မှာသူတို့ကဘယ်လိုဖြစ်လဲဆိုတော့ခဏလေးဆက်လိုက်လေးပြပါဦး တရားလား yeah ဟောအဲ့လိုဘယ်လိုဖြစ်သွားလဲဆိုတော့အခုသူတို့က independent ဖြစ်နေတာပါသိလားဟိုကလည်း US ကလည်း independent လုပ်ဖို့အတွက်ကြိုးစားတယ် China အခုဟို chip တွေဆိုရင်လည်းကွာ China ကိုပိုင် chip တွေထုတ်ဖို့လုပ်မယ်ဟုတ်တယ်မလား AI ဆိုရင်လည်းကိုပိုင် AI လုပ်ဖို့လုပ်မယ်အဲ့တော့ဟိုမှာက ChatGPT ကွာ US က ChatGPT ဆိုတော့ဟိုကလည်းအားကြမခံ DeepSeek ဆိုပြီးထပ်ထုတ်တယ်ဟုတ်တယ်မလားအဲသူတို့ရဲ့အကုန်လုံးဒီပညာတွေအကုန်လုံးသူတို့ကိုယ်တိုင်ထုတ်မယ်ပေါ့နော်တခြားနိုင်ငံမမီခိုပဲနဲ့တခြားနိုင်ငံဆိုတာတဲ့သူတို့ ਨੇ ဖတ်ဆက်မှုဟိုပါပေါ့နော်စီးပွားရေးဖတ်ဆက်တိတ်ပြီးမှနိုင်ငံရေးအဆင်မပြေတဲ့နိုင်ငံတွေနဲ့မလုပ်ဖဲနဲ့ကွာကိုယ်ပိုင်လုပ်မယ်ဆိုပြီးသူတို့ကအားစိုက်ပြီးလုပ်လာကြတရုတ်ရဲ့ chip တွေဆိုရင်လည်းအခုတော့ advance ဖြစ်နေပြီ ဟုတ်တယ်နော်အဲ့လိုပေါ့အမေရိကန်နဲ့တရုတ်မတည့်တော့ညာလဲအမေရိကန်ကုမ္ပဏီတွေဒီတရုတ်မှာသွားပြီး operation လုပ်လို့ရတယ်တလို့တရုတ်ကုမ္ပဏီတွေကလည်းအမေရိကန်ပညာရှင်တွေကိုလှမ်းပြီးတော့ခိုင်းတော့ငှားလို့ရတယ်သွားပြီး communication လုပ်တာအဲ့တော့အားလုံးဒီဘာနဲ့သွားလဲဆိုလို့ရှိရင်ဒီ information system တွေ IT technology နဲ့သွားတာအဲ့တော့ကိုဒီ globalization ကြောင့်နစ်နာသွားတဲ့လူတွေဒီဘယ်သူတွေလဲဆိုတော့ခုန developed country တွေဖြစ်တဲ့ European nation တွေဒါအနောက်တိုင်းနိုင်ငံတွေမှာကြတော့သူတို့ရတဲ့အလုပ်ကိုင်ခွင့်လန်းတွေကတခြားနိုင်ငံခြားသားတွေက
နိုင်ငံခြားအလုပ်သမားတွေရသွားတယ်နောက်တစ်ခုကပါဆို globalization နဲ့အတူပေါ့နော်အလုပ်တွေကလည်းအပြိုင်ဆိုင်တွေများလာကြတာဆိုတော့ကိုဒီနိုင်ငံမှာဒီဘွဲရလို့ဒီအလုပ်တွေပေးကြမယ်ဆိုပြီးတော့အာမခံချက်မရှိတော့ဘူးဘာလို့လဲဆိုတော့ဒီဥပမာအိန္ဒိယကုမ္ပဏီတွေဆိုရင်အိန္ဒိယနိုင်ငံသားဘွဲရတွေကိုငှားမလားမဖြစ်မနေငှားစရာမလိုတော့ဘာလို့လဲဆိုတော့သူတို့မှာ choice ရှိသွားပြီအိန္ဒိယနိုင်ငံသားတွေကိုလည်းသူတို့ငှားလို့ရတယ်လို့နိုင်ငံခြားသားတွေကိုလည်းသူတို့ငှားလို့ရတယ် ဒါကိုဘယ်လိုလုပ်လို့ရလဲဆိုတော့ဟိုနိုင်ငံရေးနဲ့ဘယ်လိုလုပ်လို့ရလဲဆိုတော့ဟိုဟာတွေက elected official တွေက rule တွေ law တွေချပေးလို့ရတယ်ဥပမာငါတို့စင်ကာပူဆိုရင်လည်းအဲ့လို law တွေချထားတယ်လေစင်ကာပူဆိုရင်စင်ကာပူကတော့ပြောမယ်ဆိုရင်ဟိုပြောင်းပြန်ဖြစ်နေတာသူတို့နိုင်ငံသားတွေအခွင့်အရေးနည်းပြီးတော့မှပြည်ပနိုင်ငံသားတွေအခွင့်အရေးပိုများအဲ့ law ကအဲ့လိုလုပ်ထားတာကွာ law ကပြည်ပလာတဲ့လူတွေအတွက်အလုပ်အခွင့်အရေးလမ်းပိုရအောင်လို့လုပ်ထားတာအဲ့လိုဖြစ်နေ ဒါလည်းဆိုနိုင်ငံကလည်းဒီပွဲစားနိုင်ငံလို့လူကြီးတွေခေါ်တဲ့ပုံစံအတိုင်းပဲ human resource ကိုအများကြီး human resource ရဲ့ဒါပြီးသူ့ရဲ့ဒီ အဲ့ဘယ်လိုဖြစ် geopolitical လဲဆိုတော့ position develop ဖြစ်တဲ့နိုင်ငံဆိုပေမဲ့သူတို့နိုင်ငံချမ်းသာတယ်ဗောနော်တခြားဘက်ကနေကြည့်လိုက်မယ်ဆိုသူတို့ချမ်းသာတာပဲသူတို့နိုင်ငံသားတွေသွားကြည့်တော့သူတို့ဒီ depression တွေဝင်ဟာဘာလို့လို့အလောက်ခိုင်မရဘူးလကလည်းမရဘူးသူတို့ဟိုကုန်စည်တုံးကကြီးတယ်ကွာသူတို့ရဲ့နေဖို့အတွက်နေဖို့ထိုင်ဖို့အတွက်ကဈေးဘယ်လိုပြောမလဲ living expense ကများတယ်ကွာ living expense များသလောက်သူတို့ရဲ့ minimum wage ကမကောင်းဘူးအဲ့လိုဖြစ်နေ အဲ့ဒါရဲ့တရားခံဒီဘာကြောင့်လဲဆိုရင်အခုဆွေးနွေးတဲ့ဗာလဲ globalization ကြောင့်ပဲ internet ကနေလှမ်းငှားတယ်ဟလားအလုပ်ဝန်ထမ်းတွေလှမ်းခန့်တယ်အလုပ်တွေခေါ်တယ်အဲ့လိုပေါ့နော်ဒါပေမဲ့အဲ့ဒါတွေပဲမဟုတ်ဘူးဒီကောင်းကျိုးတွေလည်းရှိရပါတော့ကောင်းကျိုးအနေနဲ့ဆိုလို့ရှိရင်ဒီ IT ကြောင့်ပဲ employment အသစ်တွေပေါ်လာတယ်ဒီ information system တွေ run ပေးမဲ့လူတွေဒီ technology ကိုကင်တွယ်ပေးမဲ့အလုပ်တွေပေါ်လာတယ်ဆိုတော့စီးပွားရေးကျောင်းသားအနေနဲ့ပေါ့နော်အခုဒီဘာသာရပ်ကိုလေ့လာနေတဲ့သူတွေအခုဒီ meeting ကို join တဲ့လူတွေအနေနဲ့ကကိုယ့်ရဲ့အန်တိမရည်မှန်းချက်ဘာဖြစ်မလဲဆိုလို့ရှိရင်ကို့မှာသူများနဲ့ရှင်လို့မရတဲ့ experience မျိုးရှိထားဖို့အဲ့ဒါတစ်ချက်နောက်တစ်ချက်ပါလဲဆိုတော့ကိုကစီးပွားရေးလုပ်ငန်းလုပ်နေတယ်ဆိုရင်ကိုယ့်ရဲ့ကုန်စည်နဲ့ဝန်ဆောင်မှုတွေပေါ့နော်ကိုထုတ်လုပ်တဲ့ကုန်စည်တွေကိုယ့်ရဲ့ဝန်ဆောင်မှုတွေဟာအစားထိုးလို့မရတဲ့ကုန်စည်နဲ့ဝန်ဆောင်မှုတွေဖြစ်အောင်ကြိုးစားရမယ်ဆိုတာဒီအပိုင်းလေးမှာပေါ့နော်စာကြောင်းကတော့အဲ့လိုနှစ်ကြောင်းဖြစ်တယ်ဒါပေမဲ့အဓိက main message ကအဲ့ဒါကိုပြောချင်တာကိုယ့်ရဲ့ experience ကိုတခြားလူစီကနေရနိုင်တာမျိုးဖြစ်အောင်မလုပ်ပါနဲ့တနည်းအားဖြင့်သူများထက်ပို့ပြီးတော့ဟိုထူးခြားတဲ့ဟာတွေပေါ့နော်အဲ့လို skill တွေရှိအောင်လုပ်ဖို့လိုတယ်နောက်တစ်ခုကိုကပစ္စည်းတွေထုတ်ပြီးဝန်ဆောင်မှုတွေလုပ်ပြီးဆိုလို့ရှိရင်လည်းသူမတူတဲ့ဟာတွေဖြစ်ဖို့လိုတယ်အဲ့ဒါအဓိကပေါ့နော်လုပ်ငန်းခွင်ရောက်ပြီဆိုရင်အဲ့တော့အခုလုပ်ငန်းခွင်ရောက်တဲ့ဆိုတဲ့နေရာမှာသူများဝန်ထမ်းသွားလုပ်မဲ့လူတွေလည်းရှိတယ်ကိုယ်တိုင်စီးပွားရေးလုပ်မဲ့လူတွေလည်းရှိတယ်အဲ့တော့သူများဝန်ထမ်းသွားလုပ်မယ်ဆိုရင်ပထမချက်ပေါ့ကိုယ့်အရေးချင်းကိုသူများနဲ့အစားထိုးလို့ရတာမျိုးမဖြစ်မခံနဲ့နောက်တစ်ခုကဘာလဲဆိုရင်ကိုယ်တိုင်စီးပွားရေးလုပ်မယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့စီးပွားရေးဘယ်လိုခေါ်မလဲကိုယ့်ရဲ့ကုန်ပစ္စည်းတွေဝန်ဆောင်မှုတွေကိုတခြားလူနဲ့အစားထိုးလို့ရတာမျိုးအဖြစ်မခံနဲ့ပေါ့နော်အဲ့ဒါအဓိကသူမှားထားတယ်ဒီ test book မှာအဲ့တော့ဒီ session တစ်ခုလုံးကတော့အဲ့ဒါပါပဲအဓိကglobalization အကြောင်းဆိုလို့ရှိရင်အနောက်တိုင်းနိုင်ငံတွေကတော့လုပ်သားတွေအများကြီးရလာတယ်ဒါပေမဲ့ဒီအနောက်တိုင်းနိုင်ငံသားတွေသူတို့ရဲ့ကိုယ်ပိုင်နိုင်ငံကိုယ်နိုင်ငံမှာကိုယ်နေပြီးအလုပ်ကိုင်နေရှားလာကြတယ်ဒါပြီးလို့ရှိရင်အလုပ်ငန်းခွင်မှာဆိုလို့ရှိရင်အပြိုင်ဆိုင်တွေများလာတယ်ဒါပေမဲ့အကောင့်တဲ့ဘက်ကကြည့်မယ်ဆိုလို့ရှိရင်တော့ဒီ IT information system တွေကိုကင်တွယ်ပေးမဲ့အလုပ်တွေတော့ပိုများလာတယ်ပေါ့နော်အဲ့တော့ဒီဟာလေးကတော့နောက်ဆုံး main message ပေါ့နော်အဲ့တော့ကကျွန်တော်ရှေ့ဆက်ပြီးသွားလိုက်အောင်နော် Okay ပြီးတော့မှာပါဒီညဆွေးနွေးမဲ့1.1ကတော့ပြီးတော့မှာပါအဲ့တော့က digital fund အကြောင်းပြောထားတယ်ကျွန်တော်ကတော့ digital fund ဆိုတာကဘာလဲဆိုရင်သူ့ရဲ့ business operation အားလုံးကို digital နည်းပညာသုံးပြီးအလုပ်လုပ်တဲ့အဖွဲ့အစည်းလုပ်ငန်းကိုဘာလို့ခေါ်ဆို digital fund လို့ခေါ်တယ် digital fund ဆိုတာကဘာလဲဆိုရင်သူ့ရဲ့စီးပွားရေးလုပ်ငန်းအားလုံးကို IT နဲ့ပဲ digital နည်းပညာနဲ့ပဲထိန်းချုပ်တဲ့လုပ်ဆောင်တဲ့လုပ်ငန်းကို digital fund လို့ခေါ်တယ်ဒါပေမဲ့တော့ကိုဖြိုက fund ဆိုတဲ့အသုံးနှုန်းထက် business ဆိုတာကိုပို့ပြီးတော့ရင်းနှီးကြတာနော် ဖန်ဆိုတာကျတော့ဒါနည်းနည်းဟောင်းသွားပြီ
အရင်တော့ကသုံးတဲ့အတုံးတော့အခု fan လို့မသုံးတော့ fan လို့သူတို့ဘာလို့သုံးတာလဲဆိုတော့ဟိုအရင်တော့ကဟိုပါပေါ့သူဘာနဲ့ပို့ပြီးသက်ဆက်လဲဆိုတော့ဟိုဒီ break ဘာ market broker လား อืม ငါတို့အဲ့ဒီဟာနဲ့ဘယ်လိုပြောမလဲအဲ့ဒါငါဘာလဲမသိလို့မအဲ့ဒါနဲ့ပို့ပြီးသက်ဒါပါတော့အရင်တော့သုံးတဲ့အတုံးတော့အဓိကအဲ့ဒါအရင်တော့ကဟိုအရင်တော့ကအဲ့လိုလုပ်ဖို့အတွက်ကိုပဲသူတို့ကလည်းနေရာတွေချတယ်ပြောမယ်ဆိုရင် fan ဆိုတာသူတို့ကဘာပြောချင်တာလဲဆိုတော့ဟိုငါတို့အဆောက်အဦတွေလေဟိုအထက်100လောက်ရှိတဲ့အဆောက်အဦမိုးမြို့တိုက်ကြီးတွေအဲ့ထဲမှာမှ office တွေအများကြီးချတယ် office တွေအများကြီးမှာမှဟို desk တွေအများကြီးနဲ့ computer တွေအများကြီးနဲ့အကုန်လုံးချပြီးတော့မှတန်းစီပြီးမှလူတွေ employee တွေအများကြီးနဲ့ run ရတဲ့ business ပုံစံမျိုးအဲ့ဒါကိုသူကအဲ့ဒါမျိုး fan လို့ခေါ်တာဒါပေမဲ့အခုခေတ်မှာအဲ့ဒါမျိုးတွေမရှိတော့ဘူးလဲဆိုတော့အကုန်လုံး digital life ဖြစ်ပြီးတော့မှ online မှာရောက်သွားတဲ့အတွက်ကြောင့်အဓိကအဲ့ fan ဆိုတဲ့အသုံးတော့အဲ့ဒါလေးကိုပြောချင်တာအဲ့ဘက်ခေတ်ထိအဲ့ဒါတွေကခေတ်စားသေးတယ်ကွာနောက်ပိုင်းကျတော့အဲ့လိုလုပ်ဖို့အတွက်ကျတော့အရန် cost ကများလုံးနေဟုတ်တယ်မလားဟိုဒီလိုတိုက်ဘူးရတိုက်ကြီးတွေငားရမယ်မီလီယံနဲ့ချီငားရတယ်အခန်းတွေရှိမယ်အဲ့အထဲထဲမှာရှိတဲ့ hardware တွေအတွက်လည်းပတ်စံကစိုက်ရသေးတယ်နောက်သူတို့ employee တွေအများကြီးအတွက်လည်းသူတို့လစာတွေလည်းအများကြီးပေးရတယ်အဲ့ဒါကြောင့်မို့ digital ကိုပြောင်းသွားတဲ့အဓိကအဲ့အကြောင်းလေးပေါ့အဲ့တော့ဒီ fan ဆိုတဲ့စကားလုံးမှာပြုတ်သွားပြီဒီဘက်ကဘယ်လောက်တောင်ဖြစ်သွားလဲဆိုတော့ digital revolution နိုင်လောက်လိုက်လဲဆိုတော့အဲ့ပြောလေအဲ့ကြောင့်ခုန fan ဆိုတာတဲ့ business ကိုပို့ပြီးရင်းနှီးမယ်နော်ဆိုအဲ့တော့ digital fan ကကြတော့စကားရေးပါလို့ရှိရလေငါတို့တဝူးဖို့ Wall Street လားအဲ့ထဲမှာဟုတ်တယ် Wall Street ကားရတယ်လေအဲ့မှာပတ်စံနေပါလေငွေမဲကားငွေမဲငွေ laundry လောက်တဲ့ကား laundry ရေလို့တော့မို့အဲ့ဒါ official ဖြစ်တယ်ဒီလားအဲ့ဒါကြီးအဲ့ဒါကြီးအခုတည်းလေအဲ့ဒါရှိသေးတယ်လေဟုတ်တယ်အဲ့တော့ family အားလုံး breaker သူက broker လို့ခေါ်တာ business broker business မှာငါတို့ဟိုပြောမှာအပဲရဲ့သူတို့ရဲ့ဟိုဟာရှိမယ်ဘယ်လိုခေါ်လဲသူတို့ရဲ့ဟာတော့ဂျာပွဲစားပေါ့ဗျာအဲ့ FME တို့ဘာလို့ခေါ်လဲသေးစားနဲ့လက်စားစီးပွားရေးလုပ်ငန်းတွေလေအေးဟုတ်ကွာငါပြောချင်တာအဲ့ဒါမဟုတ်စကလုံးကပြောက်နေထားလိုက်ပါတော့ပြောချင်ပြီဆိုရင်ပေါ်မလားအဲ့တော့ပြောချင်တာပါတယ်ဆို business နဲ့ပတ်သက်တဲ့ operation တွေအကုန်လုံးအဲ့တော့ broker ဆိုတဲ့အဓိပ္ပာယ်ကိုရှင်းပြလိုက်မယ် broker ဘယ်လိုလုပ်လဲဆိုတော့ဟိုပေါ့ supplier နဲ့ customer နှစ်ယောက်ရှိမယ် supplier နဲ့ customer နှစ်ယောက်ကြားထဲမှာသူတို့ကsupplier နဲ့ customer နှစ်ယောက်ကြားထဲမှာသူတို့ကဈေးကိုထိန်းညှိပေးတယ်ဥပမာဟောဒီ customer ကဒီ item လိုချင်တယ်ကွာဒီ item လိုချင်တယ်ဒါပေမဲ့ဒီ item ကဒီ supplier မှာနေမခွဲနဲ့တခြား supplier မှာဒီထက်ဈေးကောင်းတာပြီးတော့မှဒီထက်ပို့ပြီးတော့မှဟိုပေါ့ quality ကောင်းတဲ့ပစ္စည်းရတယ်ဆိုတာမျိုးသူကရှာပေးတဲ့လုပ်ငန်းမျိုးအဲ့ဒါမျိုး broker လို့ခေါ်တယ် broker ဟိုပေါ့နော်ဟိုပေါ့ကိုထည့်လိုက်တဲ့ investment ပေါ်မှာ maximum value ကိုရချင်တာပေါ့နော်အဲ့လိုမျိုးရဖို့အတွက်အဲ့ဒါကိုလုပ်ပေးတဲ့အတွက်အဲ့ဒါကိုလုပ်ပေးတာကိုတီးတန့်ကွာ business ပေးတဲ့လူပေါ့တစ်ဖက်ကလိုချက်ကိုတစ်ဖက်အဲ့ဒါကိုပဲတီးတန့် service ပေးတဲ့လူအဲ့ broker ကိုပြောတာ broker ဒါဆိုတော့မြန်မာလူဆိုတော့ပွဲစား Wall Street ရဲ့အကောင့်တွေကအဲ့လိုလုပ်တာလေသူတို့အဲ့ company ကြီးတွေရဲ့ဟို stock တွေပေါ့နော်အဲ့ company ကြီးရဲ့ stock တွေကိုသူကအများဆုံးဖြစ် stock တွေဆို invest လုပ်ကြတယ်လေ US က citizen တွေကပြောဒီမှာဒီ comment ထဲမှာ stock ရောင်းတာလားတဲ့ပါပါတယ် stock ရောင်းဟုတ်တယ်ငါပြောချင်တာအဲ့ဒါပဲအဲ့ဒါ broker ဆိုတာစကလုံးကအဲ့လိုပြောင်းနေတာခုနကပြောချင်တာအဲ့ဒါဟုတ်တယ်အခုပေါ်လာလေ stock ဆိုတာအခုဆိုအဲ့ဒါ stock ကို invest လုပ်ဖို့အတွက်နော် best stock ကတက်ဖို့အတွက်အခွင့်အလမ်းရှိရယ် best stock ကကျဖို့အတွက်အခွင့်အလမ်းရှိရယ်ဆိုတော့သူကပြောတာအဲ့ဒါ broker တွေဒါပေမဲ့သူတို့အဲ့လိုသူတို့ကတက်တယ်ကြတယ်ဆိုတော့သူကခံမှန်းလို့ပဲရအဲ့ဒါတကယ်မရှိဘူးလေတကယ်မသေးကြဟုတ်တယ်မလားအဲ့တော့သူတို့ကဘာလို့လဲဆိုတော့သူတို့လုံးထက်အတွက်ကြောင့် service fee ရတယ်လေလုံးထားတဲ့ service fee ရတယ်သူ business ကဒီဟို stock ကတက်ကြသူတို့က service fee ရကိုရနေပြီငါပြောနားလဲလားအဲ့တော့သူတို့တက်က win-win situation ကွာဒီ business broker တွေအဲ့တော့သူတို့ကဘာလုပ်လဲဆိုတော့ stock ကိုရောင်းဖို့အတွက်ပဲကြိုးစားတယ်ဟို customer တွေတို့ customer တွေကဘယ်လိုလုပ်လဲဆိုတော့ကွာအဲ့ထဲမှာဟိုတဝက် Wall Street မှာဒီကောင်ကဘာလုပ်လဲဆိုတော့ customer တွေဝယ်အောင်ပြောတာလေသူအကျိုးများဖို့သူကမစင်စားတော့ဘူးသူတို့အတွက်သူ့အိတ်ထဲကိုပတ်စံရောက်ဖို့ပဲသူကစဉ်းစားတာသူအဲ့လိုလုပ်တာအဲ့တော့ stock တွေကိုများများရောင်းနိုင်လေသူ့အတွက်အိတ်ထဲများများရောက်လေပဲ
stock တွေကိုကြားထဲရောင်းပေးတာမဝယ် ရောင်းပေးတယ်တက်တယ်ကြာတယ်သူကတော့အများနဲ့တက်မယ်လို့ပဲပြောမှာပေါ့ဒီ stock ကတက်မှာဝယ်ဒီ stock ကတက်မှာဝယ်အကုန်လုံးလိုက်ရောင်းပြီးရင်သူက ghost သွားပြီးပျောက်သွားပြီ အဲ့ဒီတရားလဲဝင်တယ်ဒါပြီးလို့ရှိရင် တရားလဲဝင်တယ် ပတ်စံလဲဝင်တယ် သူတို့တက်ကဘာမှအရှုံးမရှိဘူးလေသူတို့ကတက်ကြသူတို့ကပတ်စံရနေမှာအဲ့ဒါ broker အဲ့လိုလုပ်တာ business broker အဲ့ဒီ digital firm ဆိုတဲ့နေရာမှာလဲခုန broker တို့ဒီ business service တွေအကုန်လုံးကို digital နဲ့ run တဲ့ဥစ္စာပေါ့နော် digital နဲ့ run တဲ့ဥစ္စာဒါ digital firm လို့ခေါ်တယ်ပေါ့ digital နည်းအားဖြင့်ပဲ business process အားလုံးလို့အဲ့မှာ business process ဆိုတာကဘာလဲဆိုလို့ရှိရင်ကုန်ပစ္စည်းနဲ့ဒီဝန်ဆောင်မှုတွေကိုတကယ်ကိုထုတ်ပေးတဲ့လုပ်ငန်းစဉ်တွေဒါ business process လို့ခေါ်တယ်ဒီစလုံးမှာတည်ထားပါတယ် business process ဆိုတာဘာလဲဆိုရင်စီးပွားရေးဒီ business result တွေကိုပေါ်လာတဲ့အထိလုပ်ပေးတဲ့လုပ်ငန်းစဉ်တွေပေါ့ဥပမာကိုကပေါင်မုံဖုတ်တဲ့လုပ်ငန်းဆိုရင်ပေါင်မုံဖုတ်တဲ့လုပ်ငန်းစဉ်အားလုံးဒါဒီ business process လို့ခေါ်တယ်ဒါမှမဟုတ်ကိုယ်စပင်ညက်ဆိုင်ဖွင့်ထားတာဆိုလို့ရှိရင်ကိုယ်စပင်ညှက်ပေးလိုက်တဲ့ process ပေါ့နော်ဘယ်လိုလာရင်ဘယ်လိုပုံလေးညှက်ပေးရမယ်ဒါပြီးတော့အဖြောင်းလာဆွဲတယ်ဆိုရင်စပင်ဖြောင်းဆွဲတဲ့လူဘယ်လိုမျိုးဘယ်လိုအလုပ်ရင်လုပ်ပေးရမယ်ပြီးရင်ဘယ်လိုအဆင့်ဆင့်သွားရမယ်ဆိုတော့အဲ့ဒီလုပ်ငန်းစဉ်ပေါ့နော်အဲ့ဒါကို business process လို့ခေါ်တယ်တခါလေးရှင်းတဲ့ဥစ္စာမှာအဲ့ဒီ business အတွက်လိုအပ်တဲ့အဓိက asset တွေပေါ့မြန်မာလိုဆိုဘယ်လိုခေါ်မလဲဒီ asset ဆိုတာအဲ့ဒီ asset ဆိုတာပစ္စည်းလို့ခေါ်လို့လည်းသိမရအောင်နော်ဒါ corporate asset ဆိုတာတန်ဖိုးရှိတဲ့တက်ရှိတက်မဲ့ dress ရှိတက်မဲ့အရာဝတ္ထုတွေပေါ့တက်ရှိဆိုတဲ့အတိုင်းပဲဒီထက်ကဝန်တန်းတွေလည်း asset ပဲနိုင်ပြီးလို့ရှိရင်ဒီစီးပွားရေးနဲ့ဆက်ဆက်တဲ့ကုန်ကြောတွေကုန်ကျန်းတွေအကုန်လုံးကလည်းဒါ asset ပဲအဲ့တော့စီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့မြတော့တက်ရှိတက်မဲ့ dress ရှိတက်မဲ့အကုန်လုံးကိုအခုဆိုရင် digital နည်းနဲ့ပဲထိန်းချုပ်လာကြတယ်ဆိုလိုတာ order ကောက်တာအစပေါ့နော်ဈေးရောက်တာအဆုံးဒါပြီးလို့ရှိရင်ပစ္စည်းမှာတာအစအကုန်လုံး Viber နေသွားကြတယ်တော်တော်များများ Viber တော့ပြီးရင်ဒီ hotel management တို့ဘာလို့ဆိုလို့ရှိရင်လည်းအဲ့လိုပေါ့သူတို့ရဲ့ human resource management ဆိုလို့ရှိရင် human ကလည်းဒီဝန်ထမ်းတွေဆိုတာလည်းတကယ် asset ပဲဟုတ်အဲ့တော့သူတို့ manage လုပ်တဲ့အခါကျရင်လည်း digital နည်းနဲ့ပဲmanage လုပ်လာကြတယ်ပေါ့နော်ဟယ်လိုသင်ကြားရယ်ခုနကဖုန်းဝင်လာအဲ့မှာ asset ဆိုတာ corporate asset အဲ့ asset ဆိုတာမြန်မာလိုပြောရတာဘယ်လိုခေါ်မလဲပြောကြ asset တွေလို့လိုက်ရတယ်လေ asset တွေပဲ asset တွေဆိုတာမှာhardware တွေ software တွေအကုန်လုံးပါတယ် intellectual property ဆိုတာက human asset intellectual property ဆိုတာကျတော့သူတို့ရဲ့နည်းပညာဥမာsource code တွေပါတယ်ပေါ့ software website တွေပါတယ် software တွေမှာဆို source code တွေအကောင်တွေကလည်း intellectual property ပဲဒီကောင်တွေအတွက်rule တွေပေါ့နော် intellectual property rule တွေ law တွေပေါ့နော် sorry law တွေရှိရပေါ့ခုဆို bitcoin ဖြစ်ကုန်ပြီပေါ့နော်ရှင်ပေးတဲ့ law တွေအခုဆို bitcoin ဖြစ်ကုန်ပြီပေါ့နော်တဲ့ခုန broker တွေပြော digital နဲ့ရှိတယ်ဆိုပြီး digital နဲ့ရှိတဲ့ဟာတွေမှာသူ့မှာ value ရှိတယ်လို့ပြောချင်တာအဓိကအဲ့တော့ဟိုဆိုရင်လေ Telegram အရင်တော့ Telegram မဟုတ်ဘူး Twitter ပြော sorry Twitter ဆိုရင်အခု X ဆိုပြီးပြောင်းသွားတယ်လေ Elon Musk ကဝယ်လိုက်တယ်လေဘယ်လောက်လဲ2 billion လားမသိဘူးအဲ့ဒါပေးပြီးဝယ်လိုက်တယ်လေသူတို့ဘာလို့ဝယ်လဲဆိုတော့ဒီ user တွေဒီထဲမှာရှိတဲ့ user data တွေလိုချင်တယ်နောက်ပြီးတော့ဒီအဓိကကတော့ data ပါပဲအဓိကအဲ့ data ကိုပဲပတ်စံပေးဝယ်လိုက်တာပေါ့ data ရဲ့နောက်တစ်ခုက control ပေါ့ဒီ platform ပေါ်မှာအဓိက platform control narrative ကိုသူကပိုင်ချင်တာအဲ့တော့နိုင်ငံရေး post တွေဒါပြီးလို့ရှိရင်စီးပွားရေးနဲ့ပတ်သက်တဲ့ advertisement တွေဆိုရင်မဟုတ်တော့ control တော့မလုပ်တော့ control ဆိုအရင်တော့ control လုပ်တာအခုမလုပ်တော့ဘူးသူကဘယ်လိုလဲဆိုတော့အခုအရင်တခြား platform တွေတက်ဆိုင်ဒီကောင်ကကြိုက်သလောက်ပြောလို့ရတယ်ကွာတိတ်ဆန်းစားရှစ်သိမ့်မရှိသူရအဲ့လိုမျိုးထားလိုက်တာအစားထိုးကောင်းတာလည်းရှိသလိုမကောင်းတာလည်းရှိတာပေါ့ဆန်းစားရှစ်တွေရှိတဲ့အခါမှာကိုလိုချင်တဲ့ narrative ကို push လို့ရတယ်ကွာကိုလိုချင်တဲ့ narrative ဆိုတော့ဘယ်လိုလဲဆိုတော့ဥပမာ
political ဘိုင်းရပဲပြောမှာဆိုရင် political left တွေ political right တွေသူတို့ပြောချင်တာတွေပြောကြမယ်ကွာသူတို့လူတွေကဘယ်လိုလဲဆိုတော့ကိုကြိုက်တဲ့ topic ကိုပဲကိုကရွေးပြီးသွားပြီးကြည့်ကြမယ်ဟုတ်တယ်မလားအဲ့မှာcensorship ကြတော့ဘယ်လိုလုပ်လို့ရလဲဆိုတော့အဲ့ဒီသူတို့ပြောတဲ့ topic ထဲမှာဝင်မလာဘူးဆိုရင်အဲ့ဒါကို ban တာတို့ mute တာတို့ဖျောက်တာတို့လုပ်လို့ရတယ်ကွာအဲ့လိုလုပ်လိုက်တဲ့အခါသူတို့ရဲ့ဒီ cycle ထဲမှာပဲသူတို့ကဒီဟာတွေပဲတိပြီးတော့မှဒီဟာတွေပဲအမှန်လို့ပဲသူတို့ထင်နေကြအောင်เนาะတခြားကိုနဲ့မတူတဲ့ view point တွေကိုနဲ့မတူတဲ့လူတွေရှိမယ်လို့သူတို့အနေနဲ့မတွေးမိဘူးပေါ့နော်တကယ်ရှိမယ်ဆိုရင်လည်းသူတို့ရန်သူအနေနဲ့သတ်မှတ်တယ်ဘာလို့ဒီလိုတွေးရလဲနော်သူတို့မင်းတွေးနေတာအမားကြီးပေါ့နော်အဲ့လိုတွေဖြစ်သွားအဲ့တော့အဲ့ဒီ asset တွေပေါ့နော် human resource တွေရှိမယ်ဒါပြီးbrief ပြောရခုန control တို့ပြီးတော့ data တို့ user data တို့အဲ့ဒီ asset တွေအားလုံးကို ledger စာအုပ်ကြီးတွေနဲ့မသိမ်းတော့ဘူးစရင်းစရာတွေနဲ့မသိမ်းတော့ဘဲနဲ့ digital mean နဲ့ပဲသိမ်းလာကြရပါတော့။ဘာဖြစ်လို့သိမ်းလဲဆိုရင်အရင်ဒီ traditional firm တွေထက်ဆိုင်ရင်အဲ့လိုမျိုး digital နည်းနဲ့သွားတာပို့ပြီးတော့သူ့ရဲ့ပတ်ဝန်းကျင်ကအပြောင်းအလဲကိုမြန်မြန်ဖြည့်ရှင်းနိုင်တယ်ပို့ပြီးတော့တုံ့ပြန်နိုင်တယ်ပေါ့ပိုမြန်မြန်တုံ့ပြန်နိုင်တယ်ဟယ်လိုဒီဒီဒီဘာဖြစ်လဲအတန်ကြီးရောလိုင်းကြနေတယ်ဟယ်လိုဟယ်လိုလိုင်းကြနေနော်ဟုတ်တယ်ဟိုကြားလားကြားတယ်ဖုန်းဝင်လာလို့ sorry โอเคအဲ့တော့ကျွန်တော်ဒီဟာပြန်ပြီးနှစ်ချောက်မယ်ဆိုရင် digital fund က business operation အကုန်လုံးကို digital platform တွေပေါ်မှာလုပ်တဲ့ဒီစီးပွားရေးကိုပြောချင်တာပေါ့နော်ဒါ digital fund လို့ခေါ်တယ်သူ့ရဲ့ key corporate asset တွေကိုလည်း digital mean နဲ့ပဲသွားတယ်ထိန်းချုပ်တယ်ပေါ့နော် okay ဒါနောက်ဆုံးပိုင်းနဲ့အနှစ်သာရရှိဆုံးပိုင်းရောက်ပါပြီအဲ့တော့ IT ကိုစီးပွားရေးလုပ်ငန်းမှာဘယ်ကောင်လဲကူးဖြစ်လို့တကယ်တင်လားလူကြိုက်များရေပန်းစားလို့ပျော်သုံးတာပေါ့ဘာလို့သုံးလဲဆိုရင်သူ့မှာ business objective ရှိလို့သုံးကြတာဒီနေ့အဖြစ်ပြောမယ်ဆိုရင်စီးပွားရေးအမျက်စွန်းရလို့သုံးကြတာဆိုတော့ဘယ်လိုအမျက်စွန်းရလဲဆိုတာကိုကျွန်တော်တို့ကြည့်ကြပါအဲ့တော့ဒီအပိုင်းမှာဆိုလို့ရှိရင် fact check hello လက်က Twitter ရောင်းလိုက်တာ44 billion 2 billion တော့မဟုတ်ဘူးပြောရနည်းနည်းမှားတော့လို့ပြန်ပြော44 billion ထင်တာခံမှန်းတာတော့နည်းနည်းနည်းသွားတယ်နည်းနည်းမို့အများကြီးနည်းသွားအဲ့တော့ကျွန်တော်တို့ဒီ business objective ရှိလို့စီးပွားရေးအကျိုးမြတ်ရှိလို့ IT ကိုသုံးကြတာအဲ့တော့ဒီ information system မှာဒီအကျိုးမြတ်တွေရလို့ပဲယင်းနှိမ့်မြုပ်နှံကြတာအဲကြောင့်ဒီစီးပွားရေးလုပ်ငန်းတော်တော်များများသူတို့ရဲ့ယင်းနှိမ့်မြုပ်နှံမှုတော်တော်များများကိုတစ်စိတ်တစ်ပိုင်းပေါ့နော်အဲ့ဒီတစ်စိတ်တစ်ပိုင်းကြီးကတော်တော်များလာတာ IT ဘက်မှာယင်းနှိမ့်မြုပ်နှံတယ်ဆိုတာတော်တော်များလာတာဘာလို့လဲဆိုတော့ဒီသူတို့ရဲ့ corporate goal တွေပေါ့သူတို့ရဲ့စီးပွားရေးရည်မှန်းချက်တွေနဲ့ IT နည်းပညာတွေကတဖြည်းဖြည်းဆက်ဆက်မှုကကြီးထွားလာသူ figure 1.2 ကြီးခိုင်းတာ figure 1.2ပုံကဘာပြချင်တာလဲတော့မသိပုံရတဲ့ခါလေးတင်းလေတယ်ပုံကလေဒီစာအုပ်ရဲ့ဟာပေါ့နော်ဒါကြစာအုပ်ကို worship လုပ်တာပေါ့ပဲလေလောက်တဲ့လူကဘော manager ပုံစံနဲ့အတွေးနဲ့ရေးထားဆိုတော့ငါတို့ software developer engineer တွေအနေနဲ့ကြည့်မှဆိုပုံတွေကအဓိပ္ပာယ်မရှိဘူးဟုတ်တယ်မလားဘာလို့ဘာလို့သုံးတာလဲဒီမှာငါတို့စဉ်းစားအဓိပ္ပာယ်ဖတ်မလားဘယ်လိုကြီးလဲပေါ့ပုံရကြည့်မယ်ဆိုရင်တော့ contemporary business that is growing depend သူပြောချင်တာတော့ဒီ business ဒီစီးပွားရေးလုပ်ငန်းနဲ့ information system ကြားထဲမှာတဖြည်းဖြည်း interdependence ပေါ့နော်အပြန်အလှန်ပြီးခိုးတာများလာတယ်ဆိုတာပြချင်တာဒီလောက်ကြီးရှုပ်အောင်ရေးဆိုင်လို့ပါထားပါမဒီ information system ဘက်မှာဆို software hardware data telecommunication network အဲ့အရာတွေပါဒါပါပဲဆိုတော့အဓိကပေးချင်တဲ့ message ကပါလဲဆိုရင်စီးပွားရေးလုပ်ငန်းနဲ့ IT နဲ့ဆက်ဆက်မှုကပိုပြီးများလာတယ်အဲ့တော့ဒါပါတော့ပြောချင်တဲ့6ချက်ကမရောက်တော့အဲ့တော့ဘာလို့ IT ကို business မှာသုံးလဲဆိုရင်ဒီအကျိုးကျေးဇူး6ခုစီးပွားရေးအကျိုးမြတ်ရလို့သုံးကြဆိုတော့ပထမအချက်ကပါလဲဆိုတော့ operational excellence ဆိုတော့ကိုဖြစ်ကိုလုပ်ပါအောင် operational excellence
operation ရဲ့ efficiency ကောင်းဖို့ဆိုတော့ဒီအတိပ္ပယ်ဘာသာပြမယ်ဆိုရင်တော့အချင်းချင်းလေးဟုတ်တယ်ဗျာငါဥပမာဘာနဲ့ပေးရမလဲစဉ်းစားတာငါအဲ့တော့ အဓိကဟို ဒီမှာဆိုရင် Walmart လေ Walmart နဲ့ပြထားတယ် Walmart ကကျတော့ retailer ငါတို့ဟိုပါပေါ့ Walmart မြန်မာနိုင်ငံမှာဆိုရင်တော့ City Mart Ocean ပေါ့ City Mart နဲ့ပဲပြောလိုက်ဟုတ်တယ်မလား City Mart ရဲ့ operation ဒီကောင်တွေရဲ့ဟို management information system ကောင်းလို့ကွာသူကဘယ်လိုလဲဆိုတော့ Walmart ရဲ့အလုပ်လုပ်ပုံကိုပြောပြမယ် Walmart ကဘယ်လိုလုပ်လဲဆိုတော့သူတို့ဟို point of sale ကွာ POS နေရာတွေရှိမယ်ပြီးရင် supply chain management system ရှိမယ်ဟုတ်တယ်မလားသူကအားလုံးကိုဘယ်လိုလုပ်လို့လဲဆိုတော့သူကအရင်ဆုံးငါတို့ဟို customer တယောက်ကလာပြီးတော့မှဈေးဝယ်တယ်မလား item တစ်ခုကိုဝယ်လိုက်တယ် item တစ်ခုကိုဝယ်လိုက်ပြီးဆိုတော့ Walmart ကသူကအဲ့ item ကိုမှတ်လိုက်တယ်အဲ့မှတ်လိုက်တဲ့အချိန်မှာ ID သူ့သုံးနေတဲ့ information system ကြီးတစ်ခုလုံးကအဲ့ဒီဟာကိုသိတယ်ကွာသိပြီးတော့ဒီ item တစ်ခုရောင်းလိုက်ရပြီဆိုတာသိပြီဆိုတာနဲ့သူကဟို item ရော့သွားတယ်ပေါ့နော်ရော့သွားတယ်လို့တခါတည်းမှတ်လိုက်တယ်မှတ်သွားပြီးမှအဲ့ရော့သွားတဲ့ item ကိုတခါတည်း supply order မှာဖို့အတွက်တခါတည်းမှတ်လိုက်တယ်သူကတခါတည်းအကုန်လုံး automate ဖြစ်သွားတယ် supplier ကနေ supply ယူတာကိုလည်း automate ကွာပြီးတော့ဟို refill လုပ်တာကိုလည်း automate ပြီးတော့အဲ့ခုနက ledger တွေအကုန်လုံးဖြစ်သွားတာကိုလည်း automate အဲ့တော့သူ system ကောင်းတော့သူကoperation ကအရန်ကို efficient ဖြစ်သွား operation ကအရန်ကိုမြန်ဆန်လာပြီပေါ့ဟိုဒီဒီ item ကိုရောင်းလိုက်တယ်เนาะဥပမာဆိုရင်ပုံမှန်ဆိုရင်တော့ငါတို့ဒီ item တွေအကုန်လုံးရောင်းလိုက်ပြီးဒီနေ့စင်းချုပ်ပြီးဒီနေ့စင်းချုပ်ပြီးဆိုတော့မှဘယ် item တွေကပိုရောင်းရတယ်ဘယ် item တွေကရောင်းအားနည်းတယ်ဆိုတော့ကြည်ရဒါပေမဲ့ဒီကောင်အဲ့လိုမဟုတ်ချက်ချင်းရောင်းလိုက်ပြီဆိုရင်တော့သူကတည်တယ်ရောင်းလိုက်ဆိုရင်ချက်ချင်းတည်ပြီးတော့မှတခါတည်း order ပါတခါတည်းမှာသူက များသောအားဖြင့်ကကိုယ်ဆိုင်မှာလုံးဝပစ္စည်းတွေကုန်သွားပြီဆိုမှပဲဟိုမှာတစ်ပတ်နေမှတစ်ခါမှာတာဒါပြီးလို့ရှိရင်တစ်လနေမှတစ်ခါမှာတာအဲ့လိုသွားတာဒါပေမဲ့အဲ့တော့သူကဘယ်လိုဖြစ်လဲဆိုတော့ sorry အဲ့တော့သူက customer တွေဟိုအဝယ်များတဲ့ပစ္စည်းတွေဆိုရင်အများတန်းရှိနေရကွာသူတို့ဒီဟာတွေအဝယ်များလို့မ supply ကုန်သွားတယ်ဆိုတာမရှိတော့ဟုတ်တယ်အဲ့တော့ဒီမှာဒီ demand နော်ဟို supply ကအများတန်းရှိနေတဲ့အတွက်ကြောင့်မို့သူတို့ဒီနေရာမှာသုံးရှုံသွားမဲ့ရောင်းရတဲ့ဆုံးရှုံးရမဲ့ဟာတွေမရှိတော့ဘူးအဲ့လိုပဲတချို့ဟိုအဝယ်နေတဲ့ဟာတွေဆိုရင် stock မှာကြာမထားတော့သူပြောမယ်ဆို inventory management ကိုသူကအရန် efficient ဖြစ်သွားပါတော့ inventory management အရန်ရှိတယ်အဲ့တော့ဟိုလုံးဝဝယ်လိုအားမရှိတဲ့ဟာတွေကျတော့ဒီသူတွေထဲမှာပို့ပြီးဝယ်မထားတော့ကွာပို့ပြီးဝယ်မထားဘဲနဲ့မရောင်းရတော့မရောင်းမနဲ့နေကျန်းနေရမှာဖြစ်တော့တော့ဒီ operational excellence ဆိုတာဒီ daily task တွေပေါ့စီးပွားရေးလုပ်ငန်းမှာနေ့စဉ်နဲ့ပြန်လုပ်ရတဲ့လုပ်ငန်းစဉ်တွေမြန်ဆန်ဖြစ်သွားစေတာမြန်ဆန်အဆင်ပြေသွားစေတာခုနဟို Walmart ဥပမာပြကြည့်မယ်ဆိုလို့ရှိရင်လည်းပစ္စည်းလေးတစ်ခုရော့သွားရတယ်အဲ့ဒီရော့ချင်း order ကိုတန်းပြီးတင်ပေးတာအဲ့တော့ဒီအလုပ်ကများသောအားဖြင့်တစ်လနှစ်လဒါမှမဟုတ်ရင်တစ်ပတ်နှစ်ပတ်အဲ့လိုမျိုးတွေကြာတယ်ဒါပေမဲ့ information system ကိုသုံးလိုက်ခြင်းအပြင်ဒီ operational excellence ဆိုတဲ့လုပ်ငန်းစဉ်အမတန်မြန်ဆန်စေသွားတာအဲ့ဒါကြောင့်ဒီဘက်မှာ item တစ်ခုရော့ရင်ဟိုဘက်မှာ order တစ်ခု automatic တင်ပြီးတာအဲ့တော့ daily operation မှာ daily business operation ကိုမြန်သွားစေတာအဲ့တော့အဲ့လို daily business operation မြန်သွားတာနဲ့အများဘာလဲဆိုလို့ရှိရင် profit လည်းမြင့်လာအဲ့တော့ဒါတော့ဘာမှထွေထွေထူးထူးမရှိသေးဘူးခုနက traditional အတိုင်းသွားမယ်ဆိုရင်ပိုရောင်းရတဲ့ပစ္စည်းရော့သွားရရှိရလေဟုတ်တယ်အဲ့မှာဆိုရင်သူတို့ business တွေနဲ့ဆုံးရှုံးမှုပဲကွာဒါဒီအဲ့လိုဆုံးရှုံးမှုလည်းမရှိတော့out of stock ဖြစ်နေတာကြာလို့ရှိရင်လည်းရှုံးတယ်နောက်တစ်ခုကဟို demand over stock ဖြစ်နေလည်းရှုံးတယ်ဒါပြီးတော့ demand နေတဲ့ဟာတွေကိုအကြာကြီးထားမြင်လည်းကိုရှုံးတယ်အဲ့လိုဟာမှာ IT ကိုအစားထိုးလိုက်တဲ့အခါကျတော့ဟိုခုနလိုပေါ့ operation လုပ်တဲ့အခါကျလို့ရှိရင်ခုနကခက်ခဲတယ်မရှိတော့ဘူး daily operation တွေကပိုပြီးမြန်ဆန်သွားမယ်ဒါတောင်တော့ရှိရင်းစွဲဟိုလက်ရှိလုပ်လက်စအလုပ်တွေကို IT နဲ့အစားထိုးတာပဲရှိသေးတယ်အလုပ်အသစ်တွေကိုဖန်တီးတာမပါသေးဘူးလက်ရှိလုပ်ငန်းမှာ IT ကိုစားထိုးလိုက်ခြင်းအပြင် daily operation တွေပေါ့နေ့စဉ်လုပ်ငန်းစဉ်မြန်ဆန်သွားစေတယ်အဲ့နေ့စဉ်လုပ်ငန်းစဉ်အဆင်ပြေမြန်ဆန်သွားတာနဲ့အတူ profit ကလည်းလိုက်လာတယ်အဲ့ဒါကိုအဓိကပြောချင်တာเนาะအဲ့ဒီဟာကိုတော်တော်ရှင်းအကြောင်းမှတော်တော်ရှင်းလိုက်ရတယ်အဲ့ခုနကဝမ်းမဟာလေးသူရေးထားလေးပြန်ဖတ်ကြည့်ပါအပေါ်လေးဝမ်းမအပေါ်ပြန်တက်အမှမရေးထားအောက်မှာခုနပုံလေးရအောင်မှာပုံလေးရအောင်မှာအဲ့လေးဖတ်ကြည့်မယ်ဆိုရင် Walmart say blah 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 တော့အဓိကသူသုံးတာမှာas soon as the customer တွေ့လာတယ် as soon as the customer purchase
customer purchase လုပ်လိုက်တာနဲ့သူက supply monitoring system ကနေပြီးတော့မှ replacement ကိုလမ်းပြီး shift ဖို့အတွက် order မှာလိုက်တယ် အဲ့ဒါပဲ customer ဝယ်တာနဲ့တင်သူကတခါတည်း ရေးလိုက် shipment ခုန အတွက် order တင်ပေးတာအဲ့ဒါမျိုးပါနော်ဆိုတော့ Walmart ရဲ့ retailing system ဆိုလို့ရှိရင်ဒါတောင်เนาะဒါနေ့စဉ်သူတို့ရောင်းရတဲ့ဈေးရောင်းတဲ့အလုပ်ကိုပဲ IT နဲ့စားထိုးတာပဲရှိသေးတယ်ဟာလားအရင် traditional system ဆိုလို့ရှိရင် retail ဟိုပေါ့ဈေးရောင်းလို့ရှိရင်ပစ္စည်းတွေလျော့သွားမယ်အဲ့ဒါတွေ order ထပ်တင်ရမယ်ဒါနဲ့မှအချိန်တွေကြာမယ်အချိန်ကြာကြီးတော့ဆက်မှာအချိန်ကြာကြီးတူလောင်ထားတဲ့ဈေးတွေပေါ့ storage cost တွေဒါပြီးလို့ရှိရင်တခြား cost တွေအများကြီးကုန်အဲ့ဒီအစားဒီဟာအစားထိုးလိုက်တော့ပါနော် operation excellence ဖြစ်သွားနောက်တစ်ခုကဘာလဲဆိုရင်အခုကကြတော့ရှီရင်းဆွဲအလုပ်ပြင်ရှီရင်းဆွဲ product တွေ service တွေအပြင် new product နဲ့ service တွေ new business model တွေပေါ်လာစေတယ် IT သုံးတဲ့ဆိုတော့စီးပွားရေးလုပ်တဲ့အခါမှာထွက်လာတဲ့ product တွေအပြင်ကိုမှစီးပွားရေးလုပ်တဲ့ပုံစံအကုန်လုံးကိုပါတော့ပြောင်းလဲပေးနိုင်တာ IT ဒီပညာဒီဟာပြောရပါတော့ဒီက business model ကို business model တစ်ခုလုံးကိုပါတော့ changes လုပ်ပေးနိုင်တယ်အဲ့ဒါကြောင့်ဘယ်လိုဥပမာပေးရင်ကောင်း အောက်မှာရေးထားတယ်ဒါကြတော့ Apple နဲ့ဟိုဘောနော်ဒါ music player အရင်တော့ဆိုရင် recorder တွေ tape တွေ cassette တွေအဲ့ဒါတွေနဲ့ဖွင့်ကြတယ်ဟုတ်တယ်မလားအဲ့ပြီးတဲ့ခါမှာ Apple ကဖုန်းလေးပဲထုတ်လိုက်တယ်သူကဖုန်းထဲမှာအကုန်ပါသွားပြီmusic player now communication device ဟုတ်တယ်မလား music player communication device now media player ဟာလားအကုန်လုံးကို all in one ထည့်လိုက်တယ်ကွာပထမဆုံးအဲ့လိုမျိုးကွာဟို screen အကြီးနဲ့စပြီးထုတ်လိုက်တာ iPhone 1မလားiPhone 1ကဆိုတော်တော် innovation ဖြစ်တယ်ကွာ innovation အဲ့ဒူတွေကအားလုံးကဒါ fail မယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ iPhone ကြီးကတဘာဝမကြဘူးပေါ့နော်ငါတို့အခုဖြစ်နေတဲ့ဟိုပေါ့နော်စီးပွားရေးလက်မှာကိုက်ညီမှုမရှိဘူးပေါ့နော်ဒါကြီးက fail မှာပဲဆိုပြီးသူအဲ့လိုပြောဒါပေမဲ့အဲ့ကောင်က success ဖြစ်သွားပြီးတော့မှသူတို့အရင်ရှိနေတဲ့ business အဟောင်းတွေကကြပြီးကြတယ်အဲ့လိုဘယ်လိုလဲဆိုတော့V9 တိတ်တွေကသူကလည်းသူ့လို့တယ်ပေါ့နော်ဒီတိတ်ခွေတွေငါတို့ဒီတိုင်းပဲသုံးနေရအဆင်ပြေနေရဘာလို့ဒီ iPhone ကိုသုံးမှလဲလို့သူအရင်တော့တွေးတာပေါ့နော်အရင်တော့တွေးရနေပြီးတော့မှ iPhone ကသူလုပ်တဲ့ service တွေပို့ပြီးကောင်းတဲ့အတွက်ကြောင့်မို့လို့သူတို့အဲ့ဒါကိုပဲသုံးတဲ့အခါမှာ iPhone ကိုပဲ customer တွေကပြောင်းသွားတဲ့အခါမှာတိတ်ခွေထုတ်တဲ့အရင်က manufacturer တွေကနောက်ကျပြီးကြံခဲ့အဲ့လိုပုံစံမျိုးပြောချင်တာ music industry ကတော့ music industry ပဲဒါပေမဲ့အရင်တော့တိတ်ခွေတွေနဲ့အလုပ်လုပ်ခဲ့ရတယ်ပေါ့နော်တိတ်ခွေတွေရောင်းအခုဆိုရင်လည်းကွာငါတို့ပြောကြတယ်လေ AI အစ်စ်ပေါ်လာတယ်မလား AI နေပေါ်လာဘာလို့မှလဲပေါ့နော် AI နေပေါ်လာတော့ဟို creative ဟိုပါပေါ့နော် creative mind တွေ creativity တွေရော့သွားတယ်ပေါ့နော်အဲ့လိုတွေးတယ်ဆိုပေမဲ့သူနောက်ပိုင်းဘယ်လိုဖြစ်လာမလဲငါတို့လည်းမသိဘူးတေချာလာတော့ဒီကောင်ကတော့ future ပဲကွာအဲ့ကောင် future ဖြစ်တာဒီဟာကို adapt ဖြစ်ဖို့အတွက်ဟိုဒီ AI ကိုသုံးပြီးတော့မှဒီ business တွေကဘယ်လို improve လုပ်ဖို့ကြိုးစားရမှာကွာ AI နောက်ကျပြီးမကြံငယ်ပဲနဲ့ AI နဲ့ကိုကလည်း AI ကိုလိုက်သုံးရမှာသူတို့သုံးရင်ကိုကလည်း AI ကိုလိုက်သုံးရမှာအဲ့လိုပုံစံမျိုးပြောချင်တယ်ဒီမှာဆိုလို့ရှိရင်လည်း music industry ကတော့ music industry ပဲဒါပေမဲ့အရင်တော့တိတ်ခွေနဲ့ရောင်းခဲ့တဲ့ တိ business တ်ခွေ တွေက နဲ့ရောင်းတယ် CD တွေနဲ့ရောင်းတယ်ဒါတွေကအလုပ်ဖြစ်နေဟုတ်တယ်မလား CD ဘာလို့အစ်စ်တွေသုံးမှလဲပေါ့ CD တွေနဲ့အလုပ်ဖြစ်ခဲ့တဲ့ model ဒီခုန iPod တို့ iTunes တို့ပေါ်လာတဲ့အခါကျတော့မဖြစ်မနေသူတို့တွေလည်းပြောင်းအဲ့တော့ဒီ old business model မှာရွေးချယ်စရာတစ်ခုရှိတယ်ကိုနောက်ကျကြံခဲ့မလားဒါရွေးချယ်စရာတစ်ခုကိုနောက်ကျကြံခဲ့မလားဒါမှမဟုတ်ကိုလည်းလိုက်ပြီး adapt လုပ်ပြီးတော့မှကိုလည်းသူတို့လိုမျိုး IT နဲ့ပတ်သက်ဒီ music industry ကို IT သုံးပြီးတော့ဆက်လုပ်မလားပေါ့နော်ဒါမျိုးဆိုတော့အဲ့ဒါကိုပြောင်းလဲသွားစေတာလည်း IT ပဲအဲ့တော့ဒီ information system ကဒီ product အသစ်တွေ service အသစ်တွေရယ်နောက်တစ်ခုကစီးပွားရေးလုပ်တဲ့အနေအထားအကုန်လုံးကိုပါ changes လုပ်သွားနိုင်တယ်အဲ့ဒါကြောင့်ပေါ့နော် IT ကိုသုံးကြတယ်နောက်တစ်ခုကဘာလဲဆိုတော့ဒါကတော့အရင်သိတာပါတယ်နောက်တစ်ချက်ပါလဲဆိုတော့ customer နဲ့ supplier နဲ့ရင်းနှီးမှုရဖို့သုံးကြတယ်အခုဆိုရင်ဒါ Facebook page တွေမှာဈေးတွေတွားဝယ်တယ်တွားဝယ်ပြီးတော့ချိုးမပြင်း bad review တွေပေးတယ်အဆင်ပြေလို့ရှိရင် good review တွေတွားပေးတယ်recommend တွေပေးကြတယ်အဲ့ဒါဒီဘာလဲဆိုတော့
ဒီထဲမှာအကျုံးဝင်တယ်ပေါ့နော်အဲ့လိုပဲဒီဈေးရောင်းတဲ့သူတွေဘက်အနေနဲ့ဆိုလို့ရှိရင်လည်း customer တွေအကြောင်းတကယ်သိဖို့ပေါ့နော် really knows is customer တွေဘာလိုအပ်တယ်လဲသူတို့ဘာကြိုက်တယ်လဲဆိုတာကိုအဲ့လောက်ကြီးဆိုလို့ရှိရင် deep သေးတယ်အဓိကသူတို့ဘာ order တင်ထားတယ်လဲဘယ်နေ့အရောက်လိုချင်တယ်လဲဒါတွေကိုသိဖို့ဆိုရင်သူတို့ IT နဲ့သုံးရတယ်ဆိုတော့ chatbot ကနေတွားမလားဒါမှမဟုတ်ရင်Viber ကနေပဲတစ်ချက်ဆက်သွယ်မလားအဲ့လိုမျိုးဆက်သွယ်ကြတယ်ပေါ့နော်အဲ့လိုပဲဒါ customer ဘိုင်းပဲရှိသေးတယ် supplier ဘက်ကလည်းအရေးကြီးတယ်နော် supplier ဘက်မှာကုန်ကျန်းနေပါတဲ့ခါကြလို့ရှိရင်လည်း ခဏကဘောမနဲ့ပဲကြည့်ပြီဆိုရင်ဘောမ तू ကအဲ့တန်ကိုမှာဖို့တော့လှမ်းပြီးမှာလိုက်ပြီဆိုတော့ ਨੇ supplier က तू ကချက်ချင်းပို့တာကိုကြိုက်မယ်ဟုတ်တယ်မလားပြီးရင်cost ကလည်းအခု customer ကဒီဈေးနဲ့ရောင်းလိုက်တယ်ကွာဒီနေ့ဒီဈေးနဲ့ရောင်းလိုက်တယ်နောက်နေ့ကျတော့တခြားဈေးဖြစ်သွားတယ်ဆိုအဲ့လိုလည်းမကြိုက်ဘူးလေဟောနည်းနည်းလေးဈေးအနေနဲ့လည်း consistent ဖြစ်ဖို့လေအဲ့လိုဖြစ်တဲ့ supplier ကိုပဲကိုကမှာပေါ့ဟုတ်တယ်မလားတကယ်လို့ supplier ကဈေးတက်သွားတယ်ဆိုတခြားအစားထိုးစရာရှာမှာပေါ့ replacement ရှာမှာပေါ့တယ်မလား replacement ငါပို့ပြီးတော့မှကောင်းတယ်ဆိုရင်အဲ့ကောင်ကိုပဲထားပြီးတော့မှအရင် order လုပ်တာမမှာတဲ့အခါမှာဟိုဘက်ကကျတော့ဘယ်လိုကြည့်မလဲလို့ဟိုဘက်ကကျတော့ကိုအခု Walmart ကသူ့အတွက် customer ပဲကွာဥမာproduct တစ်ခုရောင်းနေတာဆိုရင် product ဥမာဆိုရင် Walmart မှာဆိုရင်ရောင်းတဲ့ item တစ်ခုဆိုရင်မရှိဘူးလေ Coca-Cola ပဲထားလိုက်တော့တယ် Coca-Cola ကုမ္ပဏီဆိုရင် Coca-Cola Walmart ကိုသွားတင်တယ်တင်တဲ့အခါမှာ तू က Coca-Cola မဟုတ်ဘဲနဲ့ Pepsi ရှိတယ်ကွာ Pepsi က Coca-Cola ထက်ဈေးနည်းတယ်တက်တာတယ်အဲ့တော့ Coca-Cola ဈေးကိုမတက်ဆိုင်တယ်ဒါပေမဲ့ဒါဥပမာပေးရကွာတကယ်ဖြစ်နေအောင်ပြောရမှာဟုတ်တယ်မလားအဲ့လိုဖြစ်တဲ့အခါမှာ तू က Coca-Cola ကိုရောင်းအားကျသွားပြီးတော့မှ Pepsi ကရောင်းအားတက်လာအဲ့တော့ဟိုဘက်ကသူ့အနေနဲ့ကျ Walmart က customer ကွာ Walmart က customer ရော့သွားတယ်ကွာအဲ့လိုမျိုးဖြစ်သွားမှာsupplier Coca-Cola ဘက်ကကြည့်ရင် Coca-Cola ကဟိုပါပေါ့ supplier ပေါ့နော်ဟိုကောင်က customer Walmart က customer Walmart ဘက်ကကြည့်ရင်ဟို Coca-Cola က supplier နောက် customer ကဝယ်တဲ့သူ Walmart ကိုလာဝယ်တဲ့လူအဓိကကတော့ supplier demand ပါပဲ supplier နဲ့လည်း intimacy ရှိခြင်းအဖြစ်တနည်းအားဖြင့် supplier နဲ့ contact အချိတ်ဆက်ကောင်းခြင်းအဖြစ်လည်းကိုကအကျိုးမြတ်များများရနိုင်တယ်အဲ့လိုပေါ့ကိုဈေးလျှော့ပေးမဲ့ supplier စီကပဲကိုကများများယူချင်တာပေါ့အဲ့တော့သူတို့တွေစီကနေပြီးတော့လည်း supplier ဘက်ကလည်းအများတန်းရောင်းချင်စိတ်ရှိအောင်မှာဆိုလိုတာကကိုယ့်ဘက်ကလည်းသူကအကျိုးအကျိုးမြတ်ရလို့သူလည်းဆက်ဆံတာဟုတ်ဒီဈေးတွေသူပစ္စည်းရောင်းနေဆိုတော့သူ့ဘက်ကလည်းအကျိုးမြတ်ရရှိလို့အဲ့တော့ဒီကြားထဲမှာကိုနဲ့ကိုယ့်ရဲ့ supplier ကြားထဲမှာအချိတ်ဆက်အားနည်းနေမယ်ဆိုရင်ကိုကဘာလိုချင်မှန်းလဲသူမသိဘူးသူဘာပေးနိုင်မှန်းလဲကိုမသိဘူးဆိုရင်ဘယ်လိုလုပ်စီးပွားရေးကအဆင်ပြေမှာလဲအဲ့တော့ supplier intimacy ဆိုတာလည်းအမတန်အရေးကြီးတယ်ဆိုတော့ supplier intimacy ရဖို့အတွက်ကိုစီးပွားရေးအနေနဲ့ပေါ့နော်ကိုစီးပွားရေးနဲ့သူ့ရဲ့ supplier ကြားထဲမှာ contact များများရှိဖို့ပေါ့တနည်းအားဖြင့် engagement များများကြဖို့ business engages its supplier အဓိက engagement များများရဖို့အတွက်IT ကိုသုံးရတာအဲ့တော့supplier နဲ့ intimacy ရှိမယ် customer တွေလည်းကောင်းကောင်း service ပေးနိုင်မယ်တနည်းအားဖြင့် customer တွေနဲ့လည်းယဉ်ကျေးမှုရှိနေမယ်ဆိုလို့ရှိရင်တေချာပေါက် profit ကမြင့်ပါပဲအဲ့တော့ IT နည်းပညာကိုဒီနှစ်နည်းမှာသုံးတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ improve decision making ဒါကိုကြီးပြောတဲ့အထဲမှာပါတယ်အရင် manager တွေကဘာအပေါ်မှာမူတည်ပြီးတော့ပဲ decision ချလဲဆိုရင်ledger စာအုပ်ကြီးတွေသုံးရတယ်ဒါပြီးလို့ရှိရင်ခန့်မှန်းတာပေါ့အရင်နှစ်ကတော့ဒီလိုအနေထားရှိတယ်ဒီနှစ်တော့ရောင်းအားတော့တက်မယ်ထင်တာပဲပေါ့ focus သူတို့အမြင်နဲ့ပဲဆုံးဖြတ်ကြတယ် best guess တွေပေါ့ဒီဟာဆို focus to best guess to leg နောက်တော့ luck ကွာနော်ကံနဲ့လုံးဝတော့ဒီဟာလုံးဝထိထိမိမိရေးတယ်အဟိအဲ့တော့အရင်ဒီ ledger စာအုပ်ကြီးတွေနဲ့စာရွက်တွေ paper တွေသုံးပြီးတော့ run တဲ့စီးပွားရေးတွေမှာဆိုရင်ဒီစာရေးဆရာနည်းနည်း humor တော့နည်းနည်းရှိတယ်ဟုတ်တယ်စာတွေအတိုင်းမပြင်းအောင်လို့နည်းနည်း humor လေးထည့်ထားအဲ့ဒါလဲစာဖတ်မှပဲသိတာအခုလိုမျိုး discussion လုပ်မှပဲတွေ့တာချက်ပါဒီချက်ပါဒါမျိုးလေးတော့ငါတို့ကြိုက်ရင်ဘယ်လိုလုပ်သိမှာအဲ့တော့ MISD ချက်စာမဟုတ်ပါဘူးဒီလိုမျိုးဆွေးနွေးရတာ humor ကိုချက်လို့ရလားအဲ့ဒါပဲခေ comment လေးရောက်လာတယ်ဗျလေ comment ဆိုတော့ quick comment လားဒါမှမဟုတ်လက်ထောင်လားမာနေပြီမှားနေပြီလားတဲ့ okay
အဲ့တော့ကဟိုဝင်ပြီးဆွေးနွေးလို့လည်းရတယ်မိုက်ဖွင့်ပြီးတော့ပေါ့နော်ဒါမှမဟုတ်လို့ရှိရင်ခုလိုမျိုး comment တွေလည်းပြောလို့ရတယ်နော်အဲ့တော့က improve decision making နောက်တစ်ခုကပါလဲဆိုရင်ခုလိုမျိုးပေါ့ manager တွေဒီဟိုအရင်စီးပွားရေးလုပ်ငန်းတွေပါကြတော့သူတို့ရဲ့ခံမှန်းနဲ့ပဲသွားရတာတကယ်အရေးကြီးတဲ့အဆုံးဖြတ်ချက်ချတော့မယ်ဆိုရင် data ဆိုတာသူတို့မှမရှိဘူးသုံးလို့ရတဲ့ data ပေါ့နော်စီးပွားရေးအခြေအနေကိုလက်ရှိလုပ်ငန်းအခြေအနေကိုဟိုအချိန်နဲ့တပြေးညီသိနိုင်တယ်ဆိုတာမရှိခဲ့ဘူးအဲ့တော့သူတို့အနေနဲ့ဘာဆိုးကျိုးတွေဖြစ်လာဆိုရင် over or under production of goods ဆိုတော့ကုန်ပစ္စည်းတွေကိုလိုတာထက်အများကြီးထုတ်မိတာဒါမှမဟုတ်ရင်လိုတာထက်နည်းနည်းလေးပဲထုတ်မိတာမလုံမလောက်ထုတ်မိတာမစုမပို့လေးထုတ်မိတာ Now misallocation နောက်တစ်ခုကဒါလေးကပူဆိုးတယ်ဘယ်လိုခေါ်မလဲလူမှန်နေရာမှန်မရှိတတ်တာတော့ပေါ့နော်ဆိုတော့တကယ်တမ်းလိုအပ်တဲ့လူကမဆိုင်တဲ့တခြားဌာနကိုသွား ဘယ်လို ပို့ ပြော လို လဲ က် ဆိုတော့ stock မှာရှိရဟိုဒါပေမဲ့မရှိဘူးထင်ပြီးထပ်မှာလိုက်တဲ့ပုံစံဖြစ်သွားတယ်အဲ့ဒါမျိုး demand မရှိတဲ့ဟာတွေသွားပြီးတော့ allocate လုပ်မိတာတို့နောက်တစ်ခုက customer နဲ့ပတ်သက်လို့ရှိရင်လည်း poor response time customer report တင်ထားတာကြားလှပြီစာတိုက်ကနေရောက်လာတဲ့စာလာနဲ့ချီနေပြီကိုယ့်စပွဲပေါ် manager စပွဲပေါ်အဲ့စာရောက်မလာဘူး report ကပြောချင်တာသူတိုင်စာတို့ပါတို့ပေါ့နော်တခုခု customer နဲ့ပတ်သက်လို့ရှိရင် response time အရင်နှေးတယ်နောက်တစ်ခုက response time ဆိုတဲ့နေရာမှာဘာလဲအကျုံးဝင်တယ်သူတို့ company တွင်အချင်းချင်းဆက်သွယ်တဲ့အခါမှာလည်းလေကိစ္စတစ်ခုကိုသူတို့ဆွေးနွေးကြပြီဆိုရင်ဟို manager ကိုသွားပြောလိုက်ပါအောင်ဒီ manager ကိုသွားတိုင်ပင်လိုက်ပါအောင်အဲ့ဒီခါကျရင်အချင်းချင်းစာရွက်တွေနဲ့ကမ်းနေရတယ်အဲ့တော့ဒီဟာတွေရှိခဲ့တယ်ပေါ့နော် information system IT နည်းပညာမပေါ်လာခင်တော့အဲ့တော့ manager တွေဒီအဲ့လိုမျိုးကိုယ့်အနေကိုခံမှန်းရတယ်ဒီ best guess တွေလောက်ရတယ်သူရဲ့ကံတရားတွေပေါ်မှာခံမှန်းပြီးအဲ့လိုမျိုးသွားရတယ်ဆိုချိုးအနေနဲ့ပို့ပြီးထုတ်မိတာတွေရော့ပြီးထုတ်မိတာတွေဖြစ်လာဒါပေမဲ့ဒီ information system ရလာတဲ့အခါကျတော့ဒီမှာအဓိကဒီစလုံးလေး real time data ဆိုတာရလာတာအချိန်နဲ့တပြေးညီသိရတဲ့ data ဆိုတာဆိုတော့ market ကကြောင်းကရော့နေတာလားတိုးနေတာလားဒါမှမဟုတ်ရင်ကိုစီးပွားရေးလုပ်ငန်းကိုလူတွေတကယ်ကြိုက်ရောကြိုက်နေရဲ့လားဒါမှမဟုတ်ကိုရီးယားအစဲခံနေရတဲ့ဥစ္စာလားအခြေအနေကိုတန်းပြီးသိလို့ရအောင်ပူညီပေးတာအဲ့တော့ဒါကြောင့်ပေါ့နော်ဒီလိုမျိုးအခြေအနေမှန်ကိုအချိန်နဲ့တပြေးညီသိနိုင်အောင်လုပ်ပေးတဲ့အတွက်ကြောင့်အဲ information system ကိုသုံးရတာဆိုပြီးပြောတာပါဒါကတော့တကယ်လုပ်ငန်းခွင်မှာရှိဖို့များပါတယ်ဟို real time data ရှိနေတာတောင်မှပေါ့နော် real time data ရှိနေတာတောင်မှဒီလိုမျိုးသူတို့ရဲ့ best guess တွေ luck တွေပေါ့ဒီဆုံးဖြတ်ချက်ချတာအဲ့ဒါတခုရှိမယ်နောက်တစ်ခုပါဆို competitive advantage တကယ်တမ်းကျတော့အရှိမပြောခဲ့တဲ့ဘယ်နှချက်လဲ၄ချက်ပေါ့ဒီ improve decision making တွေ information system သုံးလိုက်လို့ customer တွေနဲ့ supplier တွေနဲ့ပို့ပြီးရင်းနှီးမှုရလာတာတွေ product အသစ် service အသစ်တွေတီထွင်လာနိုင်တာနောက် daily operation တွေကောင်းကောင်း run နိုင်တာအဲ့တော့ဒီအလုပ်တွေကိုလုပ်နိုင်တာနဲ့တင်ကိုเนาะဒီအလုပ်၄ခုကိုလုပ်နိုင်တာနဲ့တင်ကိုသူများတွေထက်ကိုပြိုင်ဘက် company တွေထက်ပြိုင်ဘက်လုပ်ငန်းတွေထက်အများကြီးအားတာသွားပြီအဲ့ဒါကိုပြောချင်တာဒီဟာလေအဲ့တော့ခုနကပြောခဲ့တဲ့ဒီအချက်၄ချက်ပေါ့နော်ဒီ improve decision making လို့ပါတော့အဲ့ဒီမှာ information system သုံးလိုက်လို့ဒီအချက်၄ချက်ရှေ့ကအချက်၄ချက်ပြည့်စုံသွားတာနဲ့တင်ကိုက competitive advantage ကရနေပြီအဲ့တော့ advantage များလာတဲ့တူ high profit တွေရလာမယ် competitor တွေအစားပေါ့နော်ကိုယ့်လုပ်ငန်းကိုပဲရွေးချယ်လာနိုင်မယ်အဲ့တော့ပေါ့နောက်ဆုံးချက်ကတော့ survival ပါဒါကြတော့ဘယ်လိုခေါ်မလဲမဖြစ်မနေပေါ့ survival ကကြတော့ထုံးစံတိုင်းကိုတို့တောတွေတောင်တွေနဲ့တွားရပြီဆိုလို့ရှိရင်ကို့မှာပါလာတဲ့အစားအစာတွေကိုကာကိုလာတွေကုတ်ကီးတွေကအစာပြေစားစရာမဟုတ်တော့ survival အသက်ရှင်ရပ်တည်ဖို့စားရတော့မှာအဲ့တော့အခု survival ဆိုတာလည်းအဲ့ဒီအနေအထားနဲ့တူတယ် information system ကို company တွေစီးပွားရေးလုပ်ငန်းတွေကအပျော်အနေနဲ့လုပ်ကြတာမဟုတ်ဘူးဥပဒေရလိုအပ်လို့လုပ်ကြတာမျိုးဖြစ်လာတယ်ဥပဒေရလိုအပ်လို့လုပ်လာကြတယ်ဒါပြီးကို့ပြိုင်ဘက်က IT ကိုကောင်းကောင်းသုံးပြနေလို့သုံးလာကြတယ်အဲ့တော့
ကိုကဥပမာအိမ်ဆောက်ပစ္စည်းတွေရောင်းတယ်အိမ်ဆောက်ပစ္စည်းရောင်းတဲ့အခါမှာတခြားလုပ်ငန်းကလည်းအိမ်ဆောက်ပစ္စည်းဆိုင်ဖွင့်တယ်ကိုလိုပဲဒါပေမဲ့ကိုကကြတော့လေဂျာစာအုပ်တင်နဲ့ run နေတယ်ဒါပေမဲ့တစ်ဖက်ကကိုပြိုင်ဘက်ကကြတော့ IT နည်းပညာသုံးပြီးတော့မှဖြတ်ပိုင်းနေဆိုရင်လည်းတခါ digital နည်းနဲ့ဖြတ်ပိုင်းလေးထုတ်ပေးတယ် print ထုတ်ပေးတယ် order တွေတင်လို့ရှိရင်လည်းတို့က software တွေ software ကောင်းကောင်းနဲ့သုံးနေတယ်အများကြီးမြန်ဆန်တယ်ကိုလုပ်ငန်းမှာကြတော့ order တစ်ခါတင်ဖို့ရေးကိုဟိုကြာနေတယ်2ရက်3ရက်ကြာနေတယ်ဒါပြီးလို့ရှိရင်ဖြတ်ပိုင်းတွေကလည်း manually သွားနေတယ်အဲ့တော့အဲ့ဒီခါကျရင်ကို့မှာမဖြစ်မနေ IT ကိုသုံးရအဲ့ဒီမဖြစ်မနေရှင်သန်ရက်တည်ဖို့အတွက်သုံးရတာကိုပြောချင်တာ survival ဆိုတာလေဒီမှာဒီပထမစာအကြောင်းမှာဆိုလည်းလို့ပဲ technologies because they are necessities of doing business decoration မဟုတ်တော့သူက necessity ဖြစ်လာပြီးတော့ဒီဥပဒေပိုင်းရကြည့်မယ်ဆိုလို့ရှိရင်လည်းဒါAmerican textbook ကိုသုံးတာဆိုတော့ American law တွေပဲပါတာပေါ့ကွာအဲ့တော့ဒီစာကြောင်းအဓိကဘာပြောလဲဆိုတော့ဥပဒေအရာစီးပွားရေးလုပ်ငန်းတွေကနေအစိုးရကိုပေးရမယ်ဟိုမှတ်တမ်းတွေနော်မှတ်တမ်းတွေတောင်းလို့ရှိရင်သူက digital မှတ်တမ်းကိုတောင်းတာ digital data တွေကိုတောင်းတယ် digital မှတ်တမ်းတွေကိုတောင်းတာဖြစ်တဲ့အတွက်ကိုကဒီအစိုးရတောင်းတဲ့ဟာကိုပေးဖို့ဆိုလို့ရှိရင်ကို့မှာ IT system တွေကရှိနေဖို့လိုပါလေအဲ့တော့အစိုးရတောင်းတဲ့ မောင်ရင်စာကြည့်တော့ပြီးလန်လို့ပြီးရှာအောင်ပါလေ ဟုတ်တယ် ဒီလိုအဲ့စာအုပ်တွေကလည်းမရှိဘူးဆိုရင်လည်းပြီးရော ပြီးရောအဲ့တော့ တစ်ထည့်ရင်တော့ဟိုတယ်ပြောမယ်ဆိုရင်ဟိုတယ်မှာgas တွေအတွက်အဲဇင်းတွေတိုင်ရတယ်ကွာအဲဇင်းတွေတကယ်လို့မတိုင်လိုက်ဘူးဒါမှမဟုတ်တိုင်တော့တိုင်လိုက်တယ်ဒါမှမဟုတ် तू ကဟိုပေါ့နော်ရဲကိစ္စရှိလို့မို့ရဲကပြန်လာပြီးစစ်ချင်တယ်ဒီနေ့ဘယ်နေ့ကပေါ့နော်ဘယ်နေ့ဘယ်လာကဒီတဲသွားတဲ့ဒီလူဟိုသူ့ရဲ့ information ကိုပေးပါဆိုရင်ကိုကမပေးနိုင်ရင်တိုင်ပတ်ပြီလေလောနဲ့ညှိပြီလေ အဲ့ဒါတော့ digital information မဟုတ်သေးဘူးအခုဆိုရင်digital information ကိုမဖြစ်မနေတောင်းတယ်ဆိုပါစို့အဲ့ခါကျရင်ကိုယ့်ဘက်ကရဲရရှိကြီးရေကျွန်တော်တို့ကတော့ IT စနစ်နဲ့ run တာမဟုတ်ဘူး ledger စာအုပ်တွေနဲ့ပဲ run တာအဲ့တော့မပေးနိုင်ဘူးဆိုရင်ကိုယ့်လုပ်ငန်းရရှိရက်တည်လို့ခက်ခဲသွားပြီအဲ့တော့ဥပဒေအရလည်းလိုအပ်ချက်အနေနဲ့ဖြစ်လာလို့တုံးကြတယ်ဒါပြီးအပေါ်အချက်ဆိုလို့ရှိရင်ရှင်ပြိုင်ဖို့အတွက်ပေါ့နော်ကိုပြိုင်ဘက်လုပ်ငန်းတွေကတုံးတဲ့အခါကျလို့ရှိရင်လည်းကိုကမဖြစ်မနေလုပ်ရတယ်အဲ့ဒီနှစ်ချက်အတွက်ပေါ့နော်အဓိကတုံးကြတယ်အဲ့ဒါပါပဲဆိုတော့အကုန်လုံးပြန်ပြီးနှိမ့်ချောက်မယ်ဆိုရင် information system ဒီ information technology ဒီနည်းပညာတွေကိုစီးပွားရေးလုပ်ငန်းမှာပျော်လို့သုံးတာမဟုတ်ဘူးစီးပွားရေးကအကျိုးအမြတ်ရလို့သုံးကြတာဖြစ်တယ်ဆိုတော့ဘယ်လိုနည်းအားဖြင့်လဲဆိုရင်ပထမချက်ကနေ့စဉ်လုပ်ငန်းစဉ်တွေကိုစီးပွားရေးလုပ်ငန်းစဉ်တွေကိုမြန်ဆန်စေတယ်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ကို product နဲ့ service အသစ်တွေစီးပွားရေး model အသစ်တွေကိုလည်းသူကဖြစ်ပေါ်စေတယ်အဲ့ဒီအတွက်လည်းသုံးတယ်နောက်တစ်ခုက customer နဲ့ supplier နဲ့ရင်းနှီးမှုပေါ့နော် customer supplier ရင်းနှီးမှုကိုလည်းသူကတိစောက်ပေးတယ်အဲ့ဒါတော့နောက်တစ်ခုကဒါလေးတော့အရေးကြီးဆုံးလို့ထင်တာပဲ personal perspective ရကြည့်မယ်ဆိုတော့ကိုယ့်အမြင်ရဆိုဒါကြတော့လုံးဝရဲ့ဒီ6ချက်စလုံးရဲ့အချုပ်ချာနာလို့လုံးဝအချုပ်ပြောလို့ရတယ်ဘာလို့ဆိုတော့စီးပွားရေးနဲ့ပတ်သက်တဲ့လုံးဟိုဆုံးဖြတ်ချက်ချလို့ရှိရင်တကယ်အခြေအနေမှန်ကိုမြင်စေတယ်ပေါ့နော် information system သုံးခြင်းအဖြစ်အဲ့တော့ခုန၄ချက်နဲ့ပြည့်စုံတာနဲ့တင်ဘာရပြီလဲဆိုတော့ခုန၄ချက်ကိုကောင်းကောင်း run နိုင်တာနဲ့တင်ကို့မှာ competitive advantage ရသွားစေတယ်နောက်တစ်ခုကမဖြစ်မနေပေါ့ survival ခုနလိုမျိုးဥပဒေအရလိုအပ်တဲ့အခြေအနေတွေဒါပြီးတော့ပြိုင်ဘက်ပေါ့ရှင်ပြိုင်မှုအရလိုအပ်တဲ့အခြေအနေတွေပေါ့ဒီအားပြိုင်မှုအရလိုအပ်တဲ့အခြေအနေတွေပါဆိုရင်ဒါ survival ဖြစ်စေတယ်အဲ့ဒါလေးကြောင့်ပေါ့နော် information system ကိုသုံးရခြင်းဖြစ်ပါတယ်ဆိုတော့ 1.1 ကတော့ပြီးသွားပါပြီဒီနေ့ဒီမှာပဲနားကြမယ်လေ okay ပါအဲ့တော့ဒီမှာဒီ meeting ကလေကျွန်တော်တို့လည်းစာတကယ်ဖတ်ဖြစ်အောင်နေ့တိုင်းလုပ်မလားဒါမှမဟုတ်လို့ရှိရင်2ရက်တစ်ခါလောက်လုပ်မလားဒါမှမဟုတ်တစ်ပတ်တစ်ခါလုပ်ရင်ကောင်းမလဲဘာလို့ဆိုတော့ဆက်တော့လုပ်ရမှာပဲစလုပ်ပြီးပြီပေါ့နော်စလုပ်ပြီးဆိုဆက်တော့လုပ်ရမှာပဲအဲ့တော့ quick ဖြုတ်ပဲနေ့တွေစင်ပြေလဲရပါတယ်တကယ်တမ်းဒါညတိုင်းတောင်လုပ်လို့ရတယ်ဟိုဘာ ဒါ တော့ တိုင်းဆိုရင်လည်း easy 2ရက်တစ်ခါလောက်ဆက်
ဒါမှမဟုတ်ရင်တနင်္လာဗုဒ္ဓဟူးတနင်္လာဗုဒ္ဓဟူးတောက်ကြဆိုလို့ရှရင်လည်းရတယ်ဒါပေမဲ့ဟိုဟာတခြား activity နဲ့ညီသွားမှာဒါမှမဟုတ်တစ်ပတ်တစ်ခါပဲဆိုရင်နော် ရပါတယ်အားတဲ့ချိန်ပေါ့ okay ပါ okay okay အဲ့ အဲ့ ဆိုရင် တော့ တော့ ဒါရှေ့ဆက်လုပ်မဲ့အကြောင်းအရာတွေဒါပြီးလုပ်မဲ့အချိန်တို့ရက်စွဲတို့အဲ့ဒါတွေကနောက်မှအချိန်ညာပေးပါမယ်ဆိုတော့ meeting တက်လာတဲ့လူအားလုံးကျေးဇူးတင်ပါတယ်ဒီညတော့ဒီလောက်ပါပဲဒါတွေဆွေးနွေးခြင်းလဲလို့တော့မမေးတော့ပါဘူး